Namo tathā bhagavato arahato dhammasambuddhassa. Namo tathā bhagavato arahato dhammasambuddhassa. Namo tathā bhagavato arahato dhammasambuddhassa. Bồ nô cháu ba nê bi dâu nô mù đô kỳ lê ta ma kinh sinh yê bù dô thu gô khai yô mù thai tô tì lông dô ngô sĩ cô rô thu a Tâm mê suy yogi bao nu minh la va xin. Vì mẹ ta sát thâm mạ chê miao xê tì á sát khám mạ chú sư bà đi. Á lông xuyên lãn chá mì bì lù yên sá nạ bì hoa chá vá xê. Yái khát thấp bò la rô tì mạ đi. Mì mì tuat đô lạc cao, mì á tuat đô lạc cao. Chú phía thông xì yuê lô cao ông chá vá xê. อาลุนีโลกะอุติเวลุญญ์ญ์ชินยะตะกูคันซาสันซาနိုင်จาပါစေမြတ်သောအချင်းမြတ်သောအတိပညာဖြင့်ဉာဏ်တွင်ထည်၍ဤနုမှုညာနှင့်အတူပျော်ရွှင်ဝမ်းမြောက်ခြင်းနှင့်နှစ်သိမ့်စရာဓမ္မရေးရာ၌ကျွမ်းကျင်လိမ္မာစေသောညီအမှုကိုပေးတော်သင်္นานဖြစ်ပါစေရှင် ယနေ့2023ခုနှစ်စက်တင်ဘာလ3ရက်တောက်ကြနေ့ညနေပိုင်းတရားစခန်းစီစဉ်ကိုစတင်ပါပြီရှင်အစီအစဉ်3ခုရှိပြီးညနေ9:00မှ6:00တဘောတရားရေးရာပိုင်းတွင်လူဖြစ်ချိုးနှစ်ရန်တရားတော်ကိုအကမဟာကမ္မထာနာစီယာမေတ္တာနန္ဒစီယာတော်ဥက္ကဋ္ဌပြီးဝန်တာ USC မှာတင်ကြားပို့ချပါမည်။ညနေ6:00မှ8:00စုပေါင်း100ဆင့်ညခုနှစ်နာရီမှ8:00တရားထိုင်ပြီးစုတောင်းအမျှဝေကယနေ့တရားစခန်းကိုရနာပါမည်။တင်နန်းဗီဒီယိုနှင့်တင်နန်းမဆုများကိုဝေမြတ်တာတို့ လင်းနန်းတော်အိုအာဂျီဝက်ဘ်ဆိုက်တွင်၎င်းရာယူလေ့လာနိုင်ကြပါရဲ့ရှင်။ဓမ္မမိတ်ဆွေသူတော်စင်ပေါင်းတို့အနန္တောနန္ဒငါးပါးကိုဥခိုက်၍မေတ္တာပို့ပြီးဆရာတော်ကိုကာရဝပြုကဓမ္မတပင်ကိုစတင်ကြပါကုန်စို့။ဘုဒ္ဓဂုဏောအနန္တော ဓမ္မဂုဏောအနန္တောတန်ခါဂုဏောအနန္တောမာတာပိတုဂုဏောအနန္တောအာစီယဂုဏောအနန္တောနန္နောနန္ဒငါးပါးကိုရှ िख ိုးပါ၏ခင်ဗျာ။ဆရာတော်ရှင်သူမြတ်ဖျားတပည့်တော်တို့နှင့်ဝိနည်းသတ္တဝါပေါင်းတို့သည် အဝိရဟံတုဘေးရန်ကင်းကြပါစေအပြပိစ္ဆာဟံတုစိတ်ဆင်းရဲကင်းကြပါစေအာနိကဟံတုကိုယ်ဆင်းရဲကင်းကြပါစေဒုက္ခအတ္တနံပရိဟရံတုကြမ်းကြမ်းမာမာချမ်းချမ်းသာသာဖြင့်မိမိတို့၏ခန္ဓာဝန်ကိုရွတ်ဆောင်နိုင်ကြပါစေဒုက္ခမုစံတုဆင်းရဲဒုက္ခမှလွတ်မြောက်ကြပါစေ ယထာလတ္တတံပတ္တိတောမာဝိကိသံတုယာရှိပိသောစီစဉ်ချမ်းသာမှာမရွေးလျော့ကြပါစေနှင့်ကမတကကန္တာလင်ကိုယ်ပိုင်ဥစ္စာရှိကြကုန်၏ဆရာတော်ရှင်မြတ်ဖျားဆရာတော်ဘေးရန်ကင်းပါစေစိတ်ဆင်းရဲကင်းပါစေကိုယ်ဆင်းရဲကင်းပါစေ ကျမ်းမာချမ်းသာစွာဖြင့်ခန္ဓာဝန်ကိုတာရဏဝန်ကိုရွတ်ဆောင်နိုင်ပါစေ။ဇီရတော်ဓမ္မမြတ်ဗုဒ္ဓ၏တရားတော်များကိုသင်ယူလေ့လာခြင်းတွင်ရကြရသည့်အတွက်အထူးကျေးဇူးကြီးမားလှပါသည်ရှင်ဖေဟာ။
Ừ. Ngoài loài thôi phía đến nữa nhân này bài thì an nào vụ xa chẳng tên là khăn nào thì khá lên luôn quay mình đi rồi có biết thì thịa sẽ khăn xuống lúc thịa sẽ khăn bông sáng thay mẹ bà cháu em thì đi hôm nay thì con xì đi bộ thả đi bao nhiêu tiền đi bộ nên thì đi à nên thao nên xem nó cũng đi sẽ đi ba là này vậy tao trả đi nhà này ba này nhà này bạn tôi đi ai à bài này nè mà giống như thế lúc phía chỗ này yang xuống đấy con xin nè thì nè hồi được yogi nhau đến cha hộp cho bà mẹ ngủ hồi được vì lưu vào giáo là cha vậy lưu vào giáo là cha ấy lưu phía chỗ nà phô lưu nà con nó lưu phía chỗ nào hồi được bà đi lâu cha mà lên nào đang đuổi khỏi nhà lưu vào giàu lại lưu vào giàu đâu biểu giá ở nơi này à bà đi à biểu chính của biểu biểu xuyên nơi chính của biểu xuyên giá để khán giá chính của số lô đó là à đi của phụ nữ sinh ra chỉ có lô bà này biểu số lô cả lô cả biểu tâm á biểu của biểu thì luôn nằm yếu xí lô cả biểu cả lên mà khả năng ở đá biểu số lô bà tâm á biểu cho là tập hóa đá biểu thì luôn quen này mà nó đâm yếu biểu nó lô cả biểu số lô đó thì tập hóa lâu tập biểu này mà tâm á biểu cho nó mà tôi đã làm cho mình ta làm cho mình là bỏ đi mà xong đi cô bỏ sẽ biểu này lúc nhà dư vào đó bởi vì vào nên tên là thân nạ ở đá biểu thì tập hóa lâu tập biểu này nè biểu tập hóa cha cha hà cháu một lời sử đó thì khả nạ đá biểu lúc vào tập hóa mà tuy chồng hóa là biểu đi cha sĩ cổ lô bì sĩ lô cổ lô ở biểu trên này lúc vào sĩ lô cổ lô biểu là rồi lôi ra vô nhá lôi ra ở biểu chạy đó tham ái biểu cho sĩ cổ thấy bị sĩ cổ đi nhiều lâu bị mà biểu hóa đâu nên là chẳng khét khét đồ đi biểu tâm mà bao giờ mà chạy vào là trong vụ khả năng biểu lý này tập hóa lâu biểu lý này mới chỉnh công nhà làm nhà vào này rồi đi lu tham ái biểu này biểu vô bà đi tìm vô đồ lên hay học trả lại bác cổ đi chào mà nó bác cổ đi chào lì vậy bác cổ lì miêu bác tế án là bác tế đẹp bác cổ lì miêu bây giờ bác là biến nhà mà lại khó trả lại ngô rô bà mà ổ xa mẹ lì à ngã xe nế ổ cái đi tên như tâu mà lại khó là khó cũng là chi này mà tế án là bác tế đẹp bây giờ bác cổ lì miêu khó trả lại nằm bác tế cả ổng cái đi tin như bao gồm năm anh ấy cả quý biến sĩ tin như bao gồm năm ba đông anh ấy à bao năm ba ly à nó phải ra phải làm bao gồm rồi lấy nhiều bao ổng cái đi tin như số ra bao giờ đi làm mà nó lâu yên lâu bây giờ là thế cái làm cho nó ổng cái đi tin như bao gồm nhiều số ra cả phải à tất cả trên giấy là phải à này cố thuyết cho anh ấy là cô rể chồng mi ấy thì tất đoạt hình cha phải nhớ thằng nga thì nhớ được khu thì nhớ được mà được khu khu chén lẩu cha nào của anh ấy là cha nào của ông nhà này và mẹ con đi bán nhà cái đi tiền nhiều
ဒါဘုရားလက်ထက်ကဣတိတေရတဲ့ပုဂ္ဂိုလ်တွေညာပါဒီလိုပုဂ္ဂိုလ်ပါရမီရှိတဲ့ပုဂ္ဂိုလ်မျိုးဣတိတေရတဲ့ပုဂ္ဂိုလ်မျိုးဒီလိုပုဂ္ဂိုလ်တွေအချင်းချင်းနာရုံနဲ့နာယုံနဲ့မက်ဖို့နေပါရနောက်ဒုတိယပုဂ္ဂိုလ်ဒုတိယပုဂ္ဂိုလ်ကြောင့်ဝိပင်စီတင်ယူပုဂ္ဂိုလ်ဝိပင်စီတင်ယူပုဂ္ဂိုလ်ဆိုတော့ဘာလဲဆိုတော့သူကတော့အချင်းနာယုံနဲ့မရဘူးဘုရားလက်ထက်ကပုဂ္ဂိုလ်တွေတွေ့လိုက်ချိုပါမီလည်းရှိတယ်ဟာဖြာရီလည်းရထားတာပဲဒါပေမဲ့အချင်းနာယုံနဲ့ဘဝနိဗ္ဗာန်မရဘူးဘုရားရှင်လက်ထက်မှာအချင်းနာယုံနဲ့ရတဲ့ပုဂ္ဂိုလ်ကအင်မတန်နေပါရှင်သာဘုရားရှင်မမောက်လောင်းနဲ့ရှင်ဘာဟုဘာရီရတာတို့စီရတို့စိုက်တယ်နည်းနည်းလေးပဲရှိပါအချင်းကိုအကျဉ်းနာရဲ့ခါမှအဲ့ဒီမှာမှသူကတရားရအဲ့ဒီလိုပုံကုန်မျိုးเนาะသူကလည်းဖရားနဲ့လည်းတွေ့ရမယ်ဖရားဖရားတရားတစ်စင်သုံးဖို့အခြားတောင်းကားတွေတစ်စင်အကျဉ်းတရားအကျဉ်းနာတဲ့အခါမှာတရားရတဲ့ပုံကုန်မျိုးဒါကြတော့ဝိပင်စီတင်ယူပုံကုန်လို့ခေါ်ပါတယ်။နောက်နေရပုံကုန်နေရပုံကုန်ကတော့အကျဉ်းဟောအကျယ်ဟောဟောသူကတော့ဘလောက်ဟောဟောမဖို့နေပါမရနိုင်သေးပါဘူး။အဲ့ဒီကြားနာတဲ့တရားတွေကိုသိချာလေးလာမယ်မှတ်သားရမယ်မှတ်သားထားတဲ့တရားတွေကိုနေ့တွေလည်းရက်တွေလတွေများစွာကျင့်ရတယ်နှစ်တွေပေါ့များစွာကျင့်ရတယ်အဲ့လိုနှစ်များစွာလများစွာရက်များစွာကျင့်ကြအထုံမှမဖို့နိဗ္ဗာန်ရတဲ့ပုဂ္ဂိုလ်မျိုးနေရပုဂ္ဂိုလ်လို့ခေါ်ပါတယ်နေရပုဂ္ဂိုလ်များမှာမိမိရဲ့တဏ္ဍမှာရှိတဲ့ပါရမီအနုရင်အစင်တန်းလိုက်ပြီးတော့လေရံမှုတွေခုနနေရလာတဲ့ချိန်တွေကွာတော့ပေါ့ကိလေသာတွေကများတာနည်းတာဒီပုံမှာလည်းကွာမယ်ဟုတ်လားကိလေသာများနေတဲ့ပုံကတော့ကြာကြီးအထောတော့ကိလေသာတွေနည်းတဲ့ပုံကတော့ချိန်နည်းနည်းအထောတော့ဒါကြောင့်ကာလအတူရှိကိုယ်တဏ္ဍပါရမီနုရင်ကိလေသာအနည်းများပုံမှာမုတ်တီးပြီးကွာချသွားတယ်ဒီလိုမှတ်ထားလို့အဲဒီမှာဘယ်လိုကွာခြားသွားလဲဆိုခုနှစ်ရက်ကျင့်ရတဲ့ပုံကမျိုးကနေဘယ်လောက်ထိရအနည်း30ကျင့်ရတဲ့ပုံကအနည်း60ကျင့်ရတဲ့ပုံကဒါမျိုးတွေတွေ့လို့မစားပြီးကြံကြံနေခုနှစ်ရက်ကျင့်ရတဲ့ပုံကဒီခုနှစ်ရက်ဟိုပထမအရွယ်ဒုတိယအရွယ်မှာကျင့်မယ်ဆိုရင်ရဟနာဖြစ်နိုင်တယ်တတိယအရွယ်မှာကျင့်မယ်ဆိုရင်တော့အောက်မဲ့အောက်ဖို့များတော့ရောင်းနိုင်တယ်ခုနှစ်ကျင့်ဆိုတာကဘုန်းကြီးတို့တမန်ကျင့်ရမှာမဟုတ်ဘူး။ဆွမ်းရှင်လောအစွမ်းကုန်ကျင့်ရမယ်ဆိုလိုပါတယ်။ဆွမ်းရှင်လောအစွမ်းကုန်မကျင့်ဘူး။ဆိုရင်တော့သူကရက်တွေလတွေပေါ့လေပို့ပြီးရှင်လျားသွားတယ်။ခုနှစ်ရက်တွေမကောက်ခုနှစ်နှစ်ခုနှစ်လလည်းဖြတ်နိုင်တာခုနှစ်နှစ်လည်းဖြတ်နိုင်တာပြီးတော့ဒီဘောမှာမက်ဖို့ရနိုင်တော့ကိုကအထုံမှုမရှိဘူးဆိုရင်လည်းပဲဒီဘုရားတာနာမှာကျွတ်လို့ဖို့မလွယ်ဘူးပေါ့နော်အဲတော့ဒီဘုရားတာနာမှာမကျွတ်လို့ပဲလို့လည်းနောက်ဘုရားတာနာမှာနောက်ဘုရားတာနာမှာကြုံပြီးကျွတ်နိုင်ပါတယ်နောက်ဘုရားတာနာမှာကြုံပြီးမကျွတ်နိုင်လည်းပဲနိယတဗျာရေရရှိတဲ့ဘုရားရှင်တဆုနဲ့တွေ့ဒီတော့ဗျာဒိရတဲ့အခါပါရမီရင်းတဲ့ဘဝရောက်တော့ဗျာဒိအတိုင်းပေါ့လေအဲလိုကျွတ်လွတ်နိုင်တာပေါ့နိယတဗျာဒိရတဲ့ပုဂ္ဂိုလ်မဟုတ်ရင်တော့ပါရမီရှိပေမဲ့လို့လေဘုရားသာနာနဲ့တွေ့ကြုံမှုစိတ်မချောင်းကျွတ်လွတ်မှုမဖြစ်နိုင်ဘူးအခုဘုရားသာနာမှာခုနှစ်နဲ့အကျင့်မှာမဲ့ဖို့ရမယ်အနိယတနိယပုဂ္ဂိုလ်ရဲ့သဘောပဲနော်မသိချဘူးပေါ့ဗျာအနိယတဆိုကိုနည်းချက်မဲ့ဖို့ရမယ်ဆိုတော့တကယ်ချက်မှရတာမျိုးတကယ်မကျင့်မရပါဘူးနာယုံလေးနဲ့လေးလာယုံလေးနဲ့ဘယ်လုံးမှမရ
တမရှင်ကကြင့်ယုံနေတယ်လည်းဘယ်နည်းနဲ့မှမရနိုင်ဒါလေးမှတ်ထားဖို့ဗျာနောက်ပရပရမပုဂ္ဂိုလ်ဒီပုဂ္ဂိုလ်သွားမယ်နော်ပရမပရပဒပရမပုဂ္ဂိုလ်ဆိုဘုရားတာဏံနဲ့တွေ့ကြုံနော်ပရိယာပရိပတ်တရားတွေပရိယတရားတွေဘလောက်လီလာလားပရိပတ်တရားတွေဘလောက်ကြင့်ချင်းဒီဘက်ဘဝမှာတော့သူကမဘုံတွေကမရနိုင်ဘာပဲရသွားမလဲပါရမီလောက်တော့ရသွားတယ်ပေါ့ဗျာအဲ့ဒီလိုပုဂ္ဂိုလ်မျိုးဗရပရမပုဂ္ဂိုလ်လို့ခေါ်တယ်တရားတွေနားတယ်တရားနဲ့ပဲအနေတိတ်ပဲလောက်ပဲမိမှာပေါ့တကယ်တကယ်တော့ဟိုမညာပညာမရထိုင်အဲ့ဒီလိုပုဂ္ဂိုလ်မျိုးအခုလေးမျိုးရှိတယ်လို့မှတ်ထားမယ်နော်။အဲတော့အောက်ကဆက်ကြည့်မယ်မဆူလေးပေါ့။အဲ့ဒီပါဠိတော်နဲ့တစ်ဆက်ထဲမှာပဲဒီပုဂ္ဂလပညာတို့အဲ့ဒီမှာပဲဆက်ပြီးတော့ပွင့်ထားတော့လည်းဆရာတော်ပြရာယူရေးထားတော့လူနာ၃မျိုးပေါ့နော်။လူနာ၃မျိုးဆိုမှဒီမှာကြည့်လိုက်။ဆေးဝါးကိုမိဝဲဆေးဝါးနေကုတယ်ဆေးဝါးမမိဝဲတော့လေအချိန်ကြနေဧကံပြောင်းမဲ့လူနာမျိုးဆေးဝါးတွေသူကုသစရာဆေးတောက်စရာမလိုအချိန်ကြနေဒီယောဂါသူကသူပြောင်းပါမယ်ဒီလူနာတစ်မျိုးအဲ့ဒါကတော့ရှေးရှေးဖျားအချင်းထံကနိယတဗျာကြီးရတာလေယခုဖျားလက်ထက်မှာဟုတ်လားနိယတဗျာကြီးကဖျားနဲ့တွေ့တယ်ဒီကဲဟိုဘုန်းကြီးတို့အရင်လေးတဲ့ကဘာတသိလက်တကဖျားပေါ့အဲ့ဖျားလက်တကနိဒာပြားရရတယ်အခုဖျားလက်တမှာကျွတ်တောင်းဝင်ပုံဘုရားမဟာတာဝကပုဂ္ဂိုလ်မျိုးဒါမျိုးပုံမဲ့အကတာဝကပုဂ္ဂိုလ်မျိုးလေးရှေးရှေးဖျားရှင်ကနိဒာပြားရရသွားရသွားဒီဘက်ဘဝမှာသူအတိတ်ကြောင့်ပေါ့ကျွတ်မှာအဲ့လိုပုဂ္ဂိုလ်တွေဘာဖြစ်လို့ဖျားရရပြီးသားဖြစ်နေတဲ့အတွက်ဒုတိယပုဂ္ဂိုလ်ကျတော့ဘလို့ပဲစေဝါးတွေမိဝဲမှာဘလို့ပဲစေကုကုဒီယောဂါကမပြောက်ဘူးဧကံတရားမဲ့လူနာတစ်မျိုးဒါကတော့ခုနကပုဂ္ဂိုလ်၃မျိုးထဲမှာဗရပရမပုဂ္ဂိုလ်နောက်ဆုံးပုဂ္ဂိုလ်နဲ့တူတာဗရမဗရပရမပုဂ္ဂိုလ်ဆိုအပေါ်မှာခုနပြောခဲ့ပြီအဲဒီပုဂ္ဂိုလ်ကြတော့သူကဒီဘဘဝမှာတရားကြီးလည်းအများကြီးလေ့လာတယ်လေ့လာထားတယ်ကျင့်လည်းကျင့်နေတယ်ဒါပေမဲ့သူကမဖို့နိဗ္ဗာန်ရထိုင်တဲ့ပုဂ္ဂိုလ်မဟုတ်ဘူးရထိုက်တဲ့ပုဂ္ဂိုလ်မဟုတ်တော့ဘလောက်ပဲဆေးဝါးတွေမိဝတောက်တောက်ဘလောက်ပဲဆေးကုကုဒီယောဂါတော့မပြောက်ဘူးဒီလူနာတော့တေချောင်းတရားမဲ့ပုဂ္ဂိုလ်မျိုးဗရမဗရပရမပုဂ္ဂိုလ်နဲ့တူတယ်တကယ်တမ်းကျနံပါတ်1ကဘုန်းကြီးတို့ခုနပုဂ္ဂိုလ်လေးမျိုးနဲ့ပြောရရင်နော်ပုဂ္ဂတိတင်ယူဝိပ္ပစီတင်ယူနေတူတယ်လို့ဒီလိုပဲပြောအောင်အဲ့ဒါလေဒီဆရာပြောရရင်မှတော့အဲ့လောက်ဒီရေးမထားပါဘူးဒီမှာနိယတဗျာတိဆိုအဲ့လိုပုံကုတ်မျိုးတွေပါနံပါတ်3မသိသောအရာကိုရှောင်ကျဉ်၍ဓာတ်စေဓာတ်စာစေဝါကိုနိုင်လောက်မိဝဲနော်ယောဂဖြစ်လာရင်ကိုယ်နဲ့မတည့်တဲ့အစာတောင်းအနေထိုင်ဒါတွေရှောင်ကျဉ်ရတယ်ရှောင်ကျဉ်ပါလို့အောင်လေစေတွေပုံမှန်တောင်းစေတွေပုံမှန်စားရစေပုံမှန်ကုရအဲ့လိုကုသနေဒီယောဂပျောက်ပါနိုင်တယ်ဒါပေမဲ့ဟိုမသိတဲ့နေရာမစားတဲ့နေရာမရှောင်ဘူးမသွားတဲ့နေရာမရှောင်ဘူးမနေတဲ့နေရာမရှောင်ဘူးအဲ့လိုနေမယ်ဆိုရင်စေဝါတွေဘလောက်ပဲတောင်းတောင်းကုကုအဲ့ဒီယောဂကနေတည်နိုင်တဲ့လူနာတစ်မျိုးဒါတော့နေရာပုဂ္ဂိုလ်ပေါ့နော်နေရာပုဂ္ဂိုလ်ဆိုတာခုနပြောခဲ့ပြီဒီလက်ရှိပါဠိတော်တွေကိုလည်းသင်ယူရမယ်အနေအထားပဲလည်းမေးမြန်းမယ်အဲ့ဒါတွေကိုဆင်ញံနှလုံးသွင်းမယ်မိကောင်းဆွေကောင်းတွေရှိရမယ်အဲ့လိုစူးစမ်းအားထုတ်မှမဲ့ဖို့နေပါရတယ်အဲခုနကတကယ်ကိုကျင့်မဲ့တရားတွေကိုဒီထဲမှာတော့စာသံပေသာနဲ့ရေးထားပါဠိတော်သင်ယူနေတဲ့ဗျာမိမြန်ရင်ဒါဘာပြောချင်တာလဲဆိုကိုကျင့်မဲ့တရားတွေကိုတိတိကျကျနားလည်အောင်လေ့လာထားတာမှချမ်းသာလေးမလုပ်အောင်ပြီးတဲ့အခါကျတော့တိကျလေ့လာပြီးကျင့်လဲကျင့်ရ
မကြည့်မဲနဲ့လည်းမရအောင်ကြည့်ပြီးတော့တကဘာလို့ဖို့လိုလဲဆိုကိုယ်မှာမိကောင်းဆွေကောင်းဆရာကောင်းလို့ဆရာကောင်းမရှိမဲနဲ့ရမ်းသွားလို့မရဘူးကြည့်မိမယ်လို့လည်းအခက်အခဲတွေအများကြီးရှိသေးတယ်ဘယ်တရားပဲကျင့်ချင်းဆရာကောင်းသမားကမိကောင်းဆွေကောင်းမှလမ်းကြောင်းတဲ့တယ်အမှန်လမ်းကြောင်းပါသွားတယ်အဲ့ဒီလိုခုနကကျင့်သည့်စနစ်ကလည်းသိရမယ်ကျင့်လည်းကျင့်ရမယ်မိကောင်းဆွေကောင်းလည်းရမယ်အဲ့ဒါကြာမာတာနဲ့တရားရနိုင်ဒါကြောင့်ဝင်နံပါတ်3လူနာကနေရပုဂ္ဂိုလ်နဲ့တူတယ်ဆိုတာကိုပြောတယ်ပြီးတော့မှဘာဆက်ပြီးတော့မိတ်တာလည်းဆရာတော်ဒါလေးတွေဆရာတော်ဗျာကြီးမိတ်နဲ့စကားတွေပါလေခင်ဗျာကြာဖြတ်ပြောရအောင်နော်အရိယာနဲ့ပတ်သက်ပြီးတော့ဒီမှာဓမ္မလူနာနဲ့တူတဲ့ပုဂ္ဂိုလ်ဒုတိယလူနာနဲ့တူတဲ့ပုဂ္ဂိုလ်ဒါလေးနဲ့မှတ်ထားမယ်နော်ဓမ္မလူနာနဲ့တူတဲ့ပုဂ္ဂိုလ်ဆိုတာနိယတဖြာလေးရာပြီးသားဖြစ်တယ်ဘုနာပုဂ္ဂိုလ်မျိုးတွေမှာဥက္ကဋ္ဌတင်ညူပုဂ္ဂိုလ်ဝိပ္ပစီတင်ညူပုဂ္ဂိုလ်ဒီလိုမှတ်ထားမယ်တတိယဒုတိယလူနာနဲ့တူတဲ့ပုဂ္ဂိုလ်တော့ပရပရမပုဂ္ဂိုလ်ပဲတတိယလူနာနဲ့တူတဲ့ပုဂ္ဂိုလ်တော့နေရပုဂ္ဂိုလ်ဒီလိုလေးမှတ်ထားပါဘောနော်ဒုတိယလူနာတဲ့ဒုတိယပုဂ္ဂိုလ်နော်အဲ့ဒီပုဂ္ဂိုလ်ကဘယ်လိုပဲဇေဝမိဘဝင်သူကမပြောက်ဘူးဘာဖြစ်လို့လဲဆိုတော့ဒီဘယ်လိုပဲအထုအထုဒီဘက်မှာမှာသူ့ဘက်မှာပါရမီလည်းမရှိတော့ကျွတ်ခွင့်မရှိဘူးနောက်နောက်ဘုရားရှင်သာနာနဲ့တွေ့ကြုံမှသာလဲကျွတ်နိုင်တယ်နောက်နောက်ဘုရားရှင်နေသာနာနဲ့တွေ့ပြန်တော့လည်းဟိုလာကျင့်မာတာကျွတ်နိုင်တော့ဒီလိုလေးမှတ်တာအဲ့ဒီမှာတော့သူကဘာတွေထောက်ပြထားလဲဆိုစတ္တမာနဝလူတွေလို့ဖာဏတာလို့သစ္စကပရပိုင်လို့ဓာမျိုးတွေပေါ့အဲ့ဒီဆရာတော်ဘုရားကြီးကထောက်ပြထားတယ်ဒီဘက်ဘဝမှာသူကမကျွတ်ဘူးနောက်ဘဝမှာပဲကျွတ်သွားတယ်ပုဂ္ဂိုလ်စတ္တမာနဝလူတွေဆိုတော့ချမ်းမှုပေါင်းသူကဒီဝိမာဏထလာထဲမှာသွားတွေ့ရတယ်။ဘာတွေ့လဲဆိုသတ္တမာနဝဆိုတဲ့လူလင်ငယ်ကမိဘများနေပြီးတော့တက္ကသိုလ်သွားပြီးတော့ပညာသင်ခိုင်းတာပညာသင်လိုက်တယ်ပညာသင်ပြီးတော့ပညာတက်မြောက်သွားတယ်ပညာမြန်မြန်တက်မြောက်သွားတယ်ဘုရားပညာမြန်မြန်တက်မြောက်သွားတဲ့အခါမှာအဲဒီသူ့ဆရာကိုကျေးဇူးဆက်ချင်တော့မိဘစီပြန်ပြီးပတ်စံပြန်ယူလာပဲပတ်စံပြန်တောင်းလာဆရာကကတော်ကျန်လို့အမေအမေလောက်တဲ့တော့ငါသားရေဘေးကလည်းဝင်ရနောက်မှဖြည်းဖြည်းသွားပါပါညာတာပြီးတော့အိမ်မှာနေစီတော့နောက်မှသွားခိုင်းတယ်အဲ့ဒီလိုတရင်နေကိုအဲ့တော့လူစိုးလူမိုက်တဲ့ကြားသွားတယ်ဟောဒီဆရာမန်တော်ကလူတင်ကသူ့ဆရာကြီးသွားပြီးတော့ကျေးဇူးဆက်ဖို့သွားမယ်ဆိုတော့ဒီတရင်နေရသွားတယ်ခင်ဗျာလန်ခုလကစောင့်နေပါမယ်အဲ့ဒီအချိန်မှာဘုရားကဒီသတ္တဝါမနောလူလင်းရဲ့တရဂုံတီလာတရဂုံလည်းတည်မယ်ငါးပါးတီလာလည်းမြဲမယ်ငါးပါးတီလာမြဲပြီးတော့တာပိသာနတ်ပြည်ရောက်မယ်အရေးကိုမြင်တော်မူမြင်တော်မူတဲ့အတွက်ဘာလုပ်လိုက်လဲဆိုတော့သူသွားမယ်လမ်းကနေပြီးတော့နောက်ရပါတော့မိဘတွေပေးတယ်သူကအဲ့ဆန်လေးယူပြီးတော့ထွက်လာတယ်ပေါ့ဗျာထွက်လာတော့အဲလန်ခုလာမှာဘုရားစောင့်နေတော့ဘုရားနဲ့တွေ့တော့ဘုရားနဲ့တွေ့တဲ့အခါကျတော့ဘုရားနဲ့မေးတာပေါ့ဒီလူငယ်လေးပေါ့အင်းတရဂုံတို့တီလာတော့နားလဲလားဆိုနားမလဲပါဘူးဆိုအဲ့တော့ဘုရားနဲ့တရဂုံတီလာတွေဟောပြောပြတာတယ်တရဂုံတွေလိုက်မှဆွဲမြဲမြဲစောက်တည်စေတယ်တီလာကိုလည်းတရဂုံကိုလည်းမြဲစေတယ်ဘုရားတရားတန်ခါကုံကိုလည်းယုံကြည်စေတယ်ပြီးတော့တီလာကိုလည်းမြဲအောင်လုပ်ပေးလိုက်တော့အဲ့လိုနဲ့ဒီလူလူငယ်ဟာသူ့ဆရာကြီးဆက်ထွက်သွားတယ်ခုနလူစိုးလူမိုက်တာတန်ခါဖန်ဆောင်တော့ဒီချိန်လုံးဘုရားနဲ့တွေ့ပြန်တော့စိတ်ကအင်မတန်နှူးညံ့တိမ်မွေ့ပြီးတော့ဒ
ီဘုရားကုံတော်ကြီးနော်တကယ်ကိုဆင်ညာနှလုံးသွင်းတဲ့သဘောရှိပါဘုရားကုံတရားဝင်တန်ခါးကုံနော်တရကုံကိုကိုွယ်တယ်ဆိုတာတမန်ကိုကိုွယ်တာမဟုတ်ဘူးဘုရားကုံပေါ်မှာယုံကြည်လေးစားပြီးတော့နေတာမျိုးပေါ့ဘုရားကုံတရားဝင်တန်ခါးကုံနဲ့ဆင်ញင်ပြီးနေတာမျိုးဒါမျိုးဟာမျိုးဟာပုတ်ကောင်းပြီးတော့အဲ့ဒီလောက်တယ်မကောက်ဘူးတီလောက်လည်းမြင်ရောမြင်နေတာပေါ့လေကိုမဘုရားပြာယူလာနော်နောက်ခုလာမိုက်လို့ဆင်ញင်နှလုံးသွင်းသွားရင်လည်းလူစိုးလူမိုက်တွေရှိတဲ့ပိုက်ဆံလူရပြီးတော့တပ်ပြက်လိုက်ကြတော့ဒါမြတ်သူရတေဂုံသုံးပါးကိုဆွဲမြတ်စွာယုံကြည်တဲ့ဆင်ញင်နှလုံးသွင်းတဲ့ဂုံ၅ပါးဒီလောက်ပြည့်စုံတဲ့ဂုံကြောင့်မို့သူကဘယ်သွားပြင်လဲဆိုတော့ဘုလိုတောင်ရနတ်ပြည်မှာသွားဖြစ်တာနောက်တော့ဒီသားလေးသေးတဲ့ကြားတဲ့အခါကျတော့မိဘတွေကဟိုလားသူရှင်မြတ်သားရင်နဲ့ဒီကလုံချိုးကြီးတွေနဲ့လာမှာပေါ့လေ။သားရဲ့ယုံလောင်းတွေကောင်းပြီးတချို့ပေါ့။အဲ့ချိန်မှာလည်းဘုရားကဒီပိတ္တခုလည်းတရားဟောခြင်းနဲ့အဲ့ချိန်မှာခုနဆတ်ဝမနောလူတွေကလည်းသူ့ရဲ့ဘဝအကြောင်းတွေပြန်ဆင်ញင်ပြီးတော့ဘုရားလာကြတော့မှကြုံကြိုက်မှာအဲ့ဒါတရားဟောဖို့အင်းပါ။ဘုရားကခုနသူ့မိဘတွေရှိတဲ့ရှင်မြတ်သားရှင်တွေရှိတဲ့ပိတ္တတွေစုဝေးနေကြတော့တယ်။အဲ့ဒီချိန်မှာခုနသတ္တမနောလူတွေတောင်းရနတ်ပြည်ရနေဘုရားတရားကုန်ကြည်သူတွေသတိရပြီးတော့ဘုရားကတော်ကိုအလာပေါ့အဲ့မှာဘုရားကနေပြန်မေးတာအေတတ်တိရှိမှာအဲ့တော့သူတဏ္ဍကုံသုံးပါးဆင်ညလို့နော်ခုနက၅ပါးသီလမြဲတဲ့အတွက်ဒီနတ်ပြည်ရောက်သွားတယ်အဲ့မှာတရားဟောတော့အဲ့မှာကြွလာတယ်ပိတ္တတွေကိုဆက်ဟောတော့ဒီသတ္တမနောလူလေးနဲ့သောတာပန်ဖြစ်တဲ့သူရဲ့ဖိမေများနဲ့သောတာပန်ဖြစ်သွားတယ်။အဲသူတို့ကြတော့ဒီဘက်ဘဝမှာတော့မညောဖုန်ညောမရဘူး။ဒီဖျားသာနာတွင်ပါပဲ။တော့မညောဖုန်ညောရအောင်။အဲ့လိုကိုတွေးပါ။ဘာနာတာဝတ္ထုသစ္စာကဘယ်ပိုင်းဘုန်းကြီးတို့အဉ္စီပါရမှာသစ္စာဘယ်ပိုင်းတို့ဒီဘက်ဘဝတော့သူမညောဖုန်ညောမရအောင်။နောက်ဘဝမှာမညောဖုန်ညောရပါဒါမျိုးဆိုလိုပါနော်တတ္တိယလူနာနဲ့တူတဲ့ပုဂ္ဂိုလ်ဒါလည်းနေရာပုဂ္ဂိုလ်ပေါ့နော်နေရာပုဂ္ဂိုလ်ကတတ္တိယလူနာနဲ့တူတယ်တတ္တိယလူနာကြအနာပြောက်ခွင့်အနာပြောက်ခွင့်ရှိတယ်ဒီနာနဲ့ပဲသိဆုံးခွင့်ရှိတယ်နှစ်မျိုးပေါ့နေရာဘဝလိုဖြစ်ဒီနေရာပုဂ္ဂိုလ်ဒီဘက်ဘဝမှာကြွတ်ခွင့်ရှိတဲ့ပုဂ္ဂိုလ်ဒီဘက်ဘဝမှာမကြွတ်ခွင့်ရှိတဲ့အဲ့လိုနှစ်ခုဖြစ်နေခုနလူနာဒီဘဝရောဒီဘက်ဘဝမှာကိုကတင့်နေစားတောက်တွေဘာတွေစားဆေးဝါးတွေပုံဝင်ကြောက်သွားနေတယ်အမတင့်နာတွေစားမတင့်နာတွေအတင့်နဲ့နေရာသွားဆေးဝါးတွေပုံမှာမတောက်သိရသွားနေအဲ့ဒီလိုလမ်းနှမျိုးဒီလူနာလမ်းနှမျိုးရှိတယ်လို့နေရာပုံကမှလည်းကိုကတကယ်ကြင့်မယ်ဘုရားတရားတော်တွေကိုတခြားလေးလာမယ်စနစ်တကျကြင့်မယ်ပြီးတော့ဘာလုပ်ရမလဲဟိုကိုကြင့်မယ်တရားတွေကိုဘုန်းကြီးတို့ကတခြားလေးလာမယ်အာနာပါနဆိုဘယ်လိုကြင့်ရမလဲဓကမထဆိုဘယ်လိုကြင့်ရမလဲနော်အဲ့ဒီမှာပါဠိတော်သင်ယူခြင်းနဲ့ဒီပဲမေးမြန်းခြင်းဆိုတော့ဒါကိုပြောတယ်အဲကြောင့်ဘုန်းကြီးတို့ဒီမှာတင်နှမှာဆိုရည်လိုပေါ့နော်တခြားတင်ပင်းတာဒီရွယ်ချက်ပါပဲနော်ဘယ်ဆရာသမားဖြစ်ဖြစ်ဒီလိုတင်ပင်းတခြားလိမ့်လာနာယူကျင့်နည်းသိရဓကမထဆိုဘယ်လိုကျင့်ရမလဲအနာဝနဆိုဘယ်လိုကျင့်ရမလဲ32ခုတည်းဆိုဘယ်လိုကျင့်ရမလဲစနစ်တကျလိမ့်လာလိမ့်လာရုံနဲ့မပြီးကောင်းစွာဆင်ញင်နှလုံးသွင်းတဲ့အာထုတ်တာပြောနော်ဓကမထလည်းတခြားထုတ်ရမလဲအနာဝနလည်းတခြားထုတ်အာထုတ်ရင်ခက်ခဲတွေကျုံးလာကျုံးလာရင်ဆရာကောင်းမိတ်ဆွေကောင်းပေါ့နော်ဆရာကောင်းရှိဖို့လိုတယ်မိတ်ဆွေကောင်းရှိဖို့လိုတယ်လမ်းတက်ပေးမယ့်ပုံပုံမျိုးပေါ့ရှိရအဲ့ဒီရမှာ तू ကမညာဖွညာရနိုင်လားဟောကိုကဒီတရားကိုသေချာလေးလာမှုမရှိဘူးဆိုရင်လည်းဘယ်နှလုံးကျင့်မှာလို့စနစ်တကျမဟုတ်ရင်ကျင့်တော့ကျင့်မှာစနစ်တကျသင်ထားတာမဟုတ်တဲ့အခါကျတော့ဘလုံးမဟိုမညာရဖို့ဘုံညာရဖို့ခက်တယ်နောက်တေချာလဲကျင့်တာမဟုတ်ဘူးတေချာလဲလေးလာထားတာမဟုတ်ဘူးဆရာကောင်းလည်းမရဘူး
ဟိုလည်းဆာမားနဲ့သွားတွေ့မယ်ဟိုလည်းတင်ထားတယ်ဖြစ်ကြတဲ့ဆာကျင့်တာလည်းဟိုလည်းအလွဲမားတွေကျင့်နေတယ်ဆရာသမားတွေအလွဲမားတွေဆုံးဖြတ်ပေးတယ်ဘယ်နည်းမှမရနိုင်လောက်တော့လောက်တာပဲလေဒါပေမဲ့ခွန်ကြီးတရားမရနိုင်ဘူးအဲ့လိုမျိုးပေါ့ကုန်မှတ်ထားအဲ့တော့ဘာဖြစ်လို့ဒီဘက်ဘွားမှာတရားမရနိုင်တယ်လဲလို့မေးရင်ခုနကိုကအလွန်မှားနေတဲ့တရားတွေကိုသွားပြီးတော့ယုံကြည်မိအောင်ဟမ်မှားနေတဲ့တရားသွားယုံကြည်ဘယ်နည်းတော့မှတရားမရဘူးပြီးတော့အပြောအယုံနေသိလိုက်စားနေနော်ပြောကြအောင်ဘုန်းကြီးတို့အပြောအောင်တရားမတခြားတွေသိမကြည့်ဘဲနဲ့ပိဿုပဲကြည့်လိုက်ပေါ့ဟောဒါလေးပုတ်နေရင်ဒီတည်းကထွက်ဖို့ခက်တယ်ကလေးလေးဆိုဂိမ်းပဲဆော့နေဒီတည်းကမထွက်ဘူးဒီလိုအပြောအောင်ဒီကိုအမြင်လားလိုက်စားနေမယ်ဒါတွေကိုမစွန့်နိုင်ဘူးမဖြတ်နိုင်ဘူးဆိုဘယ်နည်းတော့မှတရားမရနိုင်ဘူး။အဲဆိုဘုန်းကြီးတို့ခုချိန်မှာဗောနောကိုယ်နိုင်ငံလည်းတရင်နေရာလည်းချိန်နေမကောင်း။ဟိုသွားပြီးတော့တရားထုတ်နေချိန်အဲ့မှာသွားကြည့်လိုက်ဟိုစိတ်ကအဲ့ဒီတွေးနေပြန်ဝင်လာ။အဲဆိုဘုန်းကြီးဆရာကြီးတို့ဘာထံသွားနီးခံနေတဲ့ချိန်ကဒီမှာပါပဲ။မက်ဆေ့ချ်ချိုးစမှာသွားနီးခံ။အဲတော့တရင်ထူတွေပါကြီးရလာတဲ့ခါကျတော့တရားတွေကထုံးစံနေဘုံကြီးတွေပြခြင်းနဲ့တိပေးခြင်းနဲ့အဲ့တော့ဘုံကြီးရောဆရာတော်ကြီးရောဆရာတော်ကြီးကတရားလဲပြကိုယ်တိုင်လဲအာထုတ်ပါတယ်ဘုံကြီးရောတော့သူစီနိခံအာထုတ်အကူညီပေးရောပါဆရာတော်ကြီးတခါလေတရားလေးပါလေးရှာခိုင်းဝိုင်းရှာပေးတလောင်းပါဒီတရားနဲ့ပတ်သက်သူမေးမေးမေးနေလိုက်ရင်မေးလိုက်တလောင်းလေးပြေးပေးပါကျန်တာတော့သူကသိရင်ပေးတာများပါအဲ့တော့ဒီချို့ဒီကောင်မတွေကဆုံးကတ်လာကြတယ်။လာရင်းနဲ့ဟောဒီကောင်မတွေကဆရာတို့ဒီသတင်းသိဖူးတယ်ထူးတယ်ဗျာ။ဆရာတို့ဖတ်ကြည့်ပါလား။အင်းမဖတ်ချင်ပါဘူးတဲ့။ဘုန်းကြီးလည်းဘာမှမလုပ်နိုင်ဘူး။ရှိထားတဲ့ကောင်မတွေလေးပြတ်သွားမှရှိမှ။ဒါကြောင့်ဘုန်းကြီးမဖတ်ပြစေနဲ့ဆရာတို့ရလို့ပယ်တယ်။ဟုတ်တယ်တကယ်အားထုတ်နေတဲ့ခါကျဒါလေးသွားဖတ်လေအဲ့ဒီအဝေးတွေအကုန်ပြန်ရောက်လာ။ရှိကိုသွားလို့မရအောင်အားထုတ်လို့မရအောင်။ဒါကိုဘုန်းကြီးကသတိထားဖို့လိုတယ်။အကြောင်းမို့ဒီအပြောအယုံတွေကဂျန်နဲ့အပြောအယုံမပြောနဲ့ဒီတရင်လေးသွားခဏလေးသွားဖတ်တာနဲ့ဟိုဒီတွေးတွေကမထွက်နိုင်တော့တခါအဲ့ဒီမှန်ကန်တဲ့တရားတွေကိုကစနစ်ကြလေ့လာတယ်ဒီအယုံအပြောအယုံတွေကိုလည်းဖြတ်တောင်းနိုင်တယ်ဒါပေမဲ့လို့ဆရာကောင်းတော့မရခဲ့ရင်လည်းပဲသူကဘယ်နည်းနဲ့မှတရားမရအလောကဘုန်းကြီးတို့လောကအလောက်ပဲကြည့်ပေါ့ဓမ္မအလောက်ဆိုပြောစရာလောကအလောက်မှာလည်းခက်ထားပဲဘယ်လုံးမှမဆုံးဓမ္မအလောက်ကပိုခက်တယ်အနောဘနာနိမန္နမှာသိပြီးစသည်ပဲသိတော့တကယ်လက်တွေ့ကျင့်ကြံလို့သိသေးတာမဟုတ်ဘူးဓာတ်သဘာဝတွေလည်းစသည်ပဲသိသေးတယ်တကယ်လက်တွေ့ကျင့်ကြံလို့သိသေးတာမဟုတ်ရင်အခက်ခဲတွေအများကြီးအဲ့ဒီအချိန်မှာဆရာနဲ့ဆွေးနွေးရတွေ့ရမေးရအဲ့လက်တွေလောက်ဖူးတဲ့ဆရာကနေသူကညွန်ပေးလိုက်ဒါလည်းလက်တွေလောက်ဖူးမှာဒီမှာလည်းဘုန်းကြီးတို့ခဏခဏပြောပြတာရှိပါတယ်ဘာလဲဆိုတခါတလေဘုန်းကြီးတို့ယောဂီတွေကတိတ်ယောတာလောက်ကြည့်ဘာလဲဆိုတော့ကမ္မဋ္ဌာန်းဆရာဆိုအကုန်လုံးသိလိမ့်မယ်ထင်တာမဟုတ်ပါဘူးအကုန်လုံးမသိပါဘူးသူကျင့်ဘူးတဲ့တရားပဲသိပါတယ်အနာဘာနာအထုဘူးတဲ့အနာဘာနာတတ်တလောက်နေအာထုဘူးတဲ့ဆိုဒါပဲသိပါတယ်ကျန်တာမသိပါဘူးဒါသဘောသဘောပဲအထုတ်ဘူးလေဒါပဲသိပါလေဂျန်နဲ့တရားတွေမသိပါဘူးတော်တော်များများအထုတ်ဘူးတဲ့ဆရာတော်ကြီးတွေနဲမရှိဘူးလားရှိတယ်နော်အဲ့လိုအထုတ်ဘူးတဲ့ဘက်ဆောင်အထုတ်ဘူးတဲ့ပရိယတ်နဲ့ပြည်စုံတရားတွေလည်းအများကြီးအထုတ်ဘူးတဲ့ဆရာတော်မျိုးဆိုရင်နော်ဘယ်တရားမင်းပြတ်တာမရှိဘူးသူအမထုတ်ဘူးတဲ့တရားမျိုးသွားမင်းနော်ဘယ်တော့မှအဖြေမှမရနိုင်ဒါဆရာကောင်းမတွေ့တာဒါမျိုးလည်းနေလာမယ်နော်။ကိုကအနာဘနာအထုတ်နေရင်ဒီဆရာတော်ကအနာဘနာနဲ့လှုပ်ဖူးလား၊ကျင့်ဘူးလား၊ကိုယ့်ကိုလေ့လာ။လေ့လာပြီးမှမေး။မလေ့လာဘဲနဲ့သွားမေးလို့ကတော့အမှန်မသိနိုင်ပါဘူး။စာပေလည်းမရှိဘူးဆိုရင်စာပေနဲ့တောင်ပြောနေမှာပေါ့။သူ့အထင်သူ့အမြင်တွေပြောရင်အကုန်လုံးလွဲကုန်။အများကြီးနော်။ဘယ်လိုဒီတရားလောကမှာတွေ့ရကြော်ရတာချို့ဆိုဘလောက်ကြီးပြောသွားလဲဆိုကမ္ထန်းနဲ့ဇံမရဘူး
်သူတို့ကကမ္ဘာထိုင်ဇံရတဲ့ထီအောင်ပြောသွားတယ်ဘုန်းကြီးတို့ထွက်ဖို့ရစာအောင်တို့ဒါမျိုးမဟုတ်ဘူးဒါကြောင့်မို့ပြီးမှတရားတွေသင်ရမယ်အ ਨੇ စုံတော့ကမ္ဘာထိုင်တရားတွေသင်တာဘယ်ကမ္ဘာထိုင်အထွေဇံရတယ်ဘယ်ကမ္ဘာထိုင်အထွေဇံမရဘူးဒါမျိုးလည်းသိထားအဲဒီကဒီမှာပြောချင်တာကကိုကတရားတွေနိမလမ်းမှသိတယ်ပြီးတော့ဒီအာယုငါးပါးကာမဂုဏ်တရားအပျော်တွေကိုလည်းစွန့်ထားတယ်ကျိုးစားလဲအထုတ်တယ်အထုတ်ပြီမလဲဆရာကောင်းတမကောင်းမရရင်လည်းဒီတရားအတုတ်တမှုမရနိုင်ဘူးမညာဖွေညာမရနိုင်ဘူးတခါဆရာကောင်းတမကောင်းတော့တွေ့ပါရဲ့ကိုကတကယ်ကိုလုံးလာဝိရိယနဲ့အထုတ်ကမတမပလလုံးလာဝိရိယဘုန်းဘုန်းတို့ဒီတပတ်ကိုတမပလအကြောင်းနဲ့ပြောရရှိပါအဲ့လိုတမပလလုံးလာဝိရိယမရှိနဲ့ဘယ်နည်းနဲ့မှတရားမရနိုင်တခါသမ္မပဒလုံးလဝိရိယလည်းရှိမယ်။ဆရာကောင်းသမားကောင်းလည်းတွေ့မယ်ဆိုပြန်တော့အသက်ရွယ်ကြီးလာရင်လည်းစိတ်ရှိတယ်မလုံနိုင်တော့ဘူး။နော်။တခြားမကြီးတော့ဘုန်းတို့ရွယ်တော့တော့မဟုတ်။နေရာတွေကထိုင်လို့မရဘူး။ကျမ်းမြေပေါ်ထိုင်လို့မရဘူး။ခုံပေါ်ဒီလိုခုံလေးနဲ့ထိုင်မှပဲကြာကြာထိုင်နေတယ်ဘုန်းကြီးကိုယ်တိုင်ဒါ။တခါ60ချောပဲရှိသေးတာ။နော်။ဒီလေဘုန်းကြီးလည်းကြည့်တယ်ပုဂ္ဂိုလ်ဘယ်လွယ်လိမ့်ပါလဲထိုင်ဖို့။နော်ဘုန်းကြီးကျမ်းမြေမှာထိုင်ဖို့။အကြောင်းဘုန်းကြီးတို့ခုနောက်ပိုင်းမှာဆိုရင်ဗာပြောရတယ်။ပြတယ်။အထိကကထိုင်နေဆိုတမာရီဖြစ်လွယ်လို့ပြောရတာ။ဣရိယာပုတ်၄ပါးလို့ရှုမှတ်နိုင်တယ်။အိယာရဲ့နေလည်းရှုမှတ်နိုင်တာ။မတ္တရလည်းရှုမှတ်နိုင်တာ။ထိုင်ပြီးရှုမှတ်နေတဲ့ဈဉ္ညာလျှောက်ပြီးရှုမှတ်နေတယ်။အသေးစိတ်မူရာလည်းရှုမှတ်နေတယ်။ဣရိယာပုတ်အားလုံးအသေးစိတ်မူရအားလုံးရှုမှတ်ခိုင်းတာဒီတစ်ခုတည်းမဟုတ်အဲ့ဒါလည်းမှတ်ထားဘူးအရွယ်ကြီးလာရင်နော်ဘုန်းကြီးစိတ်ကလှုပ်ချင်ပေမဲ့ကိုယ်ကမလိုက်နိုင်တော့ခံလို့မရအိုမင်းမစွန့်ဘူးနော်အိုးလိုက်မစွန့်နိုင်တော့မလှုပ်နိုင်တော့အဲ့ဒါဆိုရင်လည်းတရားရဖို့မလွယ်ဘူးတခါငယ်ရွယ်တဲ့အရွယ်လည်းကောင်းတယ်ဝိရိယနဲ့လည်းပြည့်စုံတယ်ကျမ်းမာရင်မကောင်းဘူးဆိုရင်မလွယ်ပြောင်းကျမ်းမာရင်မကောင်းနေတယ်ဒီကျမ်းမာရင်နှိမ့်ဆက်မှုတားလည်းတော်တော်ခက်ခက်တယ်ဒါကြောင့်အယွယ်ငယ်ပြီးမဲ့လို့လည်းကျမ်းမာရင်မကောင်းရင်လည်းဘယ်နည်းနဲ့မှတရားမရနိုင်ပါဘူးဒီဘဝမှာတရားမရနိုင်ဘူးလို့ဆိုလိုတာနော်အဲတော့ဒီဘဝမှာပါရမီရှိပြီမဲ့လို့နော်ဒီဘဝမှာသူတို့ပါရမီရှိကြတာပဲသတ္တမင်းမာဒနာတထေသလို့နော်ရှင်သူတွေဘုရားတို့ဝိနည်းပညာထဲမှာပါးစီက၄ပါးပေါ့ပရမတိခါပေါ့မေရုဏတိခါပေါ့ဒီတိခါပေါ့ရှင်သူတွေနော်သူဟာကဟိုပြမကျုလို့နေဒါဟိုအပြစ်မရှိဘူးထင်ပြီးတော့ကျုလို့မိတာအဲသူတို့ဟာတကယ်တော့ကျတော့စောစောဘက်ကတကယ်ဥဒရာပြားနဲ့ဝက်လာတာဝက်လာပြီးနောက်ပိုင်းမိဘတွေကသူ့မျိုးတွေသူ့လိုမျိုးဆက်ပြတ်သွားမှာဆိုသားမျိုးစေးပေးပါဆိုအပြစ်မရှိတော့ဘူးထင်ပြီးလုံးလိုက်တော့ဩတရားရမသွားဘူးသားမျိုးတွေပေါ့အစတတမင်းဆိုရင်လည်းသူ့ဖေတတ်တဲ့ကံပြီးတတ်မိတဲ့ကံကြောင့်ပါရမီရှိတာပဲနော်ဒီဘုန်းကြီးတို့ဘယ်ရနဲ့တွေ့မလဲကျွတ်တမ်းမဝင်ဘူးဒီဘက်ဘဝမှာမရတရားမရဘူးအကြာကြီးနောက်တန်တရားမှာကဘာနဲ့သင်ချေလောက်ပေါ့နော်။နှစ်သင်ချေနဲ့ကဘာတသိကြာရွယ်အဲ့ကြမှာပစ္စေကဘုရားဖြစ်မှာ။မဟာဒနာတထေနော်တထေတာတရားဘုန်းကြီးအရင်ကလည်းပြောဦးပါနော်။ဒါဝဲလေဒီဆရာတို့ဘုရားကြီးကပြောသွားတော့သူကဒီမဟာဒနာတထေတာကြတော့ဘာလဲဆိုလို့နောက်ပိုင်းဘုန်းကြီးပြောပါမှာခုနည်းနည်းလေးကြိုပြောမှာပေါ့နော်။ဒီကျင့်တဲ့အခါမှာဝိစာမျိုးစေ၊ဆရဏမျိုးစေတွေလည်းဒီစားပြည့်ကြခွဲကြတာ။ဆေနာဆိုတာကကျင့်တဲ့မျိုးစေပေါ့နော်။ဝိစာမျိုးစေ၊အသိဉာဏ်မျိုးစေပေါ့။ကျင့်လဲကျင့်ရ။ကျင့်တဲ့အခါကျအသိဉာဏ်ဖြစ်အောင်ကျင့်။ချုပ်ပုဂ္ဂိုလ်တွေကဝိစာမျိုးစေနော်။အသိဉာဏ်ဉာဏ်ယုတ်သဘောတရားတွေ။ကြောင်းယုတ်ဉာဏ်ယုတ်တွေကြောင်းယုတ်ဖြစ်နေတဲ့သဘာဝတွေ
နာယုတ်တဘာဝတွေကြောင်းကျုပ်ဖြစ်နေတဲ့နာယုတ်တဘာဝတွေကြောင်းကျုပ်ဆက်ဆက်ပြန်နာယုတ်တဘာဝတွေအနေစတုကသဘောတရားတွေဉာဏ်နဲ့မြောက်ရှုဆရဏမျိုးစိအောင်ငယ်ကျင့်နေမျိုးနော်နားလေသဘောပေါက်တယ်ဒါပဲမလို့ဆရဏမျိုးစိအောင်မြင်ခဲ့အဲ့ဒါကိုမဟာဒဏတထေတာဇနီးမောင်နာကိုဒီမှာဗေဒီဆရဘုရားရမိတ်သွားနော်ဒါဘုန်းကြီးဓမ္မပဒထက်ကဒုတိယကိုဆံမြလာ87မှာပါပါတယ်တချို့ကျတော့ကျင့်နာရအောင်မြင်မြင်တမထတွေအောင်မြင်ကျင့်ငယ်ဒါပေမဲ့လို့အသိဉာဏ်ဝိပဿနာအသိဉာဏ်ဖြစ်အောင်မကျင့်ငယ်ဒါမျိုးပေါ့ကျောဝိပဿနာအသိဉာဏ်ဖြစ်အောင်လည်းကျင့်ငယ်တယ်တမထမျိုးစေ့တွေဒါကြောင့်တမထတမာရီရလည်းလို့ဝင်အဲ့ဒါပြည့်စုံမကျင့်ငယ်အဲ့ဒါကြတော့ဘုန်းကြီးတို့ခုနကသစ္စကပရပိုက်ပုဂ္ဂိုလ်လေဒီဆရာပြရမဲ့ပါအခုဘုန်းကြီးတို့ဒီမှာမာဒနာတထေအဇနီးမောင်ကြည်အောင်သူတို့ဘယ်လိုဖြစ်လဲဆိုဒီမာဒနာတထေသာဇနီးမောင်တာဘုရားနဲ့တွေ့ဘုရားနဲ့တွေ့တဲ့အခါကျတော့အသိဉာဏ်ပြီးတော့တည့်ရကြီးငငယ်တော့ပျော်ပါဒီမြန်မာတော်တော်ကတထေသာတထေသမီးမိဘများကချမ်းသာတော့သူတို့တက်တက်တော့ဘယ်တော့မှမကုန်ဘူးထင်ပြီးတော့သာသမီတွေပညာညာတတ်အောင်တင်မပေးခဲ့ဘူးပျော်စရာပါစရာအောင်နေနဲ့ချိန်ကုန်နေစင်ဟုတ်အဲ့တော့ပျော်စရာပါစရာအောင်နေချိန်ကုန်တော့ဘာဖြစ်လဲဒီစည်းဝါးတွေပြေးပြေးနဲ့ကုန်သွားတော့စည်းဝါးတိုးအောင်မလုပ်နိုင်မထိန်နိုင်စားလန်တောင်းလိုက်ပြီးတော့လူတွေကလိန်လိုက်ဆိုကုန်သွားတော့အသက်ရွယ်ကြီးလာတယ်ခွက်လွယ်ဆွေပြီးတောင်းစားတဲ့ဖြစ်မျိုးအဲ့ချိန်ကျမှဘုရားနဲ့ဆုံအဲ့ဒီချိန်ဘုရားနဲ့ဆုံတဲ့အခါမှာမြတ်စွာဘုရားကဒီတထေသဇနီးမောင်နှံကိုတွေ့ပြီးတော့ရှင်အနန္ဒမိတ်လာပါပဲအနန္ဒတဲ့ဒီမဟာဒနတထေသဇနီးမောင်နှံတို့ဟာပထမအရွယ်မှာသူတို့ကတတိတောင်ကရပြီးတော့ဒါနဘောဝင်ရှင်ယံပြုတရားကျင့်ကြံအထောက်ခံမဲ့ဆိုရင်အမျိုးသားရဟနာဖြစ်နိုင်တယ်အမျိုးသမီးအနာဂတ်ဖြစ်နိုင်တယ်အဲ့လိုမှဗြဟ္မအရွယ်မှာတတိမရဘူးဒုတိယအရွယ်မှာနော်တတိတောင်ကရရပြီးတော့ရှင်ယံပြုကြမယ်ဆိုရင်အမျိုးသားအနာဂတ်အမျိုးသမီးအနာဂတ်ဖြစ်နိုင်တယ်ဒုတိယအရွယ်မှာတတိမရဘူးတတိယအရွယ်ကျမှအရိယာမယ်ဆိုရင်တောင်းကားရပြီးတော့ဒါနဘောင်ဝင်ရှင်ဟံပြုပြီးတော့သူတို့ကောင်းတရားတွေအထောက်ကြမယ်ဆိုရင်အမျိုးသမီးအမျိုးသားကသရကံအမျိုးသမီးကသောတာပန်တော့ဖြစ်နိုင်တယ်သူတို့ရဲ့တဏ္ဍာမှာမဉ္ဇဉ်ဖုန်ညာနိဗ္ဗာန်ကိုရနိုင်တဲ့ပြည့်စုံလုံလောက်တဲ့ဝိဇ္ဇာမျိုးစေ့ဝိဇ္ဇာပါရမီမျိုးစေ့ရှိနေပါတယ်ဒါပေမဲ့သူတို့ရဲ့တဏ္ဍာမှာဆရဏမျိုးစေ့ချိုးရင်းလာတဲ့အတွင်းချိုးရင်းနေခဲ့တဲ့အတွင်းဒီမှာဖရာရှင်နဲ့အချိန်မီတွေ့နော်ဖရာရှင်နဲ့တွေ့တယ်ပေါ့နော်တွေ့ပြီမလို့အချိန်မီငယ်တဲ့အရွယ်တုန်းကမတွေ့ခဲ့ဘူး။အိုမင်းမစွန်းအချိန်လုံးမှတွေ့ခဲ့တဲ့အခါကျတော့ဟုတ်လားဖရာရှင်ကတရားတယ်ဘူး။နာယူနိုင်စွမ်းလည်းမရှိတော့ဘူး။ဘုရားအတိညာအာရညာကုန်ခန်းနေသစ္စာလေးပါးနဲ့ပတ်သက်တဲ့တရားတွေကိုခံနိုင်စွာကုန်ခန်းနေတဲ့တရားလေတရားဟောကြားမှုမပြုတ်ခဲ့ပြောချင်တာဝိဇ္ဇာမျိုးစီသူတို့မှလုံလောက်တော့ပါရှိပြီမယ်လို့ဝိဇ္ဇာပါရမီတွေပါရှိပြီမယ်လို့ဆရဏမျိုးစီတွေမပါခဲ့တဲ့အတွက်မအောင်မြင်ခဲ့တဲ့အတွက်ဘုရားရှင်သာနာမှာတွေ့ကြုံရပြီမယ်လို့သူတို့ကောင်းတရားတွေရရှိဖို့ခွင့်လန်းနေမရှိတော့နော်ရောမတ်ထောက်ကဘုန်းကြီးတို့ဘုရားရှင်နဲ့တွေ့ရတဲ့တရားမရနိုင်ပါဘူးနော်အဲ့ဒီချို့ဆရာတို့ကြီးကဟောဒီဆရာနဲ့တွေ့ရင်တော့တရားဘောရနိုင်ပါလေဘာလို့ဒါအပိတရားပဲဒီမှာဘုရားနဲ့တွေ့တာတော့တရားမရနိုင်ဘူးတမ္မာပုဂ္ဂိုလ်နဲ့နော်တမ္မာပုဂ္ဂိုလ်မျိုးနဲ့တရားရဖို့ဆိုအမြဲတမ်းခက်ပါအကြောင်းမမှတ်တာပါနောက်ဆုံးကိုကပါရမီရှိလို့ပစ္စည်းမဝိကပုဂ္ဂိုလ်ဖြစ်မယ်နော်နိယတပြားတွေရတဲ့ပုဂ္ဂိုလ်မျိုးပေါ့သူကနောက်ဆုံးဘဝဒီဘဝသေချာဘဝကိုသူကပါရမီရှိအဲ့ဒါပါရမီလည်းရှိနောက်ဆုံးဘဝဒီဘဝသေချာဘဝရတဲ့
မဘုနိဗ္ဗာန်ရမယ်ဘုကိုပစ္စည်းမဝိကခေါ်တယ်နော်ပါရမီရှိတယ်နောက်ဆုံးဒီဘက်ဘဝမှာလည်းမဘုနိဗ္ဗာန်ရနိုင်ဒါပေမဲ့လို့ရတယ်ဖရတ်တဆူဆိုရနေနိယတဗျာဒိပေးထားတာမဟုတ်ရင်တော့ဗျာဒါနဲ့တွေ့ကြုံဝင်မယ်ကိုယ်တဏ္ဍာမကိလေသာတွေကတောင်းကြမှုတွေလွန်ကဲနေမယ်ဆိုချွတ်တမရနိုင်မှာဘူးတဲ့ဒီမာဒနာတထေတောင်ကြည့်ပါစေဆရာရေထောက်ပြန်သွားတယ်ဒီဘဝမှာပဲကုသကံညာမလုပ်အကုသကံညာလုပ်တဲ့ခါကျတကအပေပုံပြန်ရောက်ပြန်အပေပုံပြန်ရောက်သွားတကအပေပုံဆိုတော့တော့နဲ့မချုပ်နောက်ဘုရားရှင်ပွင့်တော်မူဒီတိုင်တော့မသူကအပေပုံများစွာလဲနေရတဲ့ခါကျတော့ကျွလန်းမဖြစ်နိုင်သေးဘူးပေါ့လေဒီတထေသာစီနီမှာကျွလန်းကအလန့်ပွားနေတယ်ဒါကိုပြောလို့နော်အဲတော့မထောက်ကဘာလဲဆိုတော့အဲခုတော်တော်များများထင်မှတ်တာကဘာလဲပါရမီဖြည့်နေရင်ဘုရားယန္တာနာနဲ့မတွေ့တော့လဲမတွေ့ချင်တော့လဲမတွေ့ကိုတွေ့ရမယ်ဒီလိုယူဆတော့မကြွ့ချင်တော့လဲကြွ့အောင်လေဆိုတာမျိုးအဲ့ဒီလိုမဟုတ်ဘူးနော်ပါရမီရှိပေမဲ့လို့လဲကိုယ်ကဆရဏာတွေအာနေခဲ့ရင်တော့တွေ့ပေမဲ့လို့မကြွ့နိုင်ပါဘူးအဲ့တော့ကြွ့တဲ့ပုဂ္ဂိုလ်ကနှစ်မျိုးပေါ့နိယတဗျာရေရတဲ့ပုံကမျိုးဆိုကျွတ်နိုင်တယ်နိယတဗျာရေမရတဲ့အနိယတပေါ့နော်နိယတဗျာရေမရတဲ့ပုံကတော့မကျွတ်နိုင်ဘူးဒါလေးကခုနကမဟာဒနာတထေတထောက်ဆပြီးတော့မှတ်ထားပါအဲသူကြတော့အနိယတနေရပုံကမျိုးဒီလိုပုံကမျိုးဟာနော်ဒီဘက်ဘဝမှာပါရမီရှိပေမဲ့လို့လည်းဘာဖြစ်လဲဘယ်ဖို့နေပါရထိုက်ပါလေဒါပေမဲ့လို့ဘာမြင်သူ့မှာကျင့်ကြအထုံးမဝီရိယတွေနေခဲ့တယ်နော်ကျင့်ကြအထုံးနေခဲ့ရင်မရနိုင်ဘူးအများကြီးပေါ့နော်ဘုရားတို့ရလက်တက်ကဆရဏာတွေတော့ပြည့်စုံတယ်ပါရမီလည်းပြည့်စုံတယ်ဒါပေမဲ့ဘုရားဖြစ်တဲ့အချိန်ကာလမဟုတ်ဘဲနဲ့ဘုရားမပွင့်တဲ့အချိန်ကာလမျိုးတွေပေါ့ဗျအာရဒရှင်သေးတို့ဥရကရှင်သေးတို့သူတို့တကယ်ကျင့်ကြတာပဲဆရဏသမထမျိုးစင်းနဲ့ပြည့်စုံတာပဲဒါမဲ့လို့ဟိုဘုရားရှင်ပွင့်တော်မူတာတခါကျသူတို့ကဘယ်သွားရောက်အရူပဘုံနန်းကြီးတဲ့စိတ်ကြီးတဲ့ရှိတဲ့ဘုံသွားရောက်တော့ဘယ်နည်းနဲ့မှတရားနာဝဲမရတော့တရားမရနိုင်ဘူးဒီလိုလည်းမှတ်ထားမယ်နော်အဲပြီးတော့မှဆက်ကြည့်မယ်ဘုန်းကြီးတို့အောက်မှာဒီမဆုလေးရေးထားတယ်ပေါ့နော်အဲတရားထုတ်တဲ့ခါကျတော့ဘုရားခဏခဏပြောရမောနော်အာဝိသုဒ္ဓိ9ပါးဝိသုဒ္ဓိ9ပါးပြည့်စုံခြင်းပဲဝိသုဒ္ဓိ9ပါးပြည့်စုံမှာတော့ကဝိပဿနာဉာဏ်ဉာဏ်နဲ့ဆင်းရဲပြည့်ဖြစ်ပေါ်နိုင်တယ်ဒါကဘုရားဘယ်လိုပုဂ္ဂိုလ်ရှိရလဲဘယ်လိုပုဂ္ဂိုလ်မျိုးကြဒီဝိသုဒ္ဓိတွေမလိုဘူးလဲဒါလည်းသိဖို့ရည်ကြီးတယ်ခုနပုဂ္ဂိုလ်၄မျိုးရှိတယ်ပုဂ္ဂိုလ်၄မျိုးထဲမှာပုဂ္ဂိုလ်၄မျိုးထဲမှာကြည့်လိုက်ပေါ့နော်ဩဂတိတင်ညူပုဂ္ဂိုလ်တို့ဝိပ္ပစ္စည်းတင်ညူပုဂ္ဂိုလ်တို့ဒီပုဂ္ဂိုလ်တွေဘုရားလက်ထက်ကပြောရင်တော့ဝိတာခါတို့အနာရဘိန်တို့ဒီပုဂ္ဂိုလ်တွေကြတော့တရားကိုကြားနာရုံများနဲ့သောတာပန်ဒီမဂ်ညာပုံညာရတာစောစောပိုင်းကတို့မှသီလဝိသုဒ္ဓိစိတ်တဝိသုဒ္ဓိကျင့်စဉ်နေမကျင့်ဘူးနာရုံများပဲတရားရတာဘုရားလက်ထက်မှာနတ်မြမာတွေလူတွေတော်တော်များများအဲ့လိုပေါ့စောစောပိုင်းကသီလဝိသုဒ္ဓိစိတ်တော်ဝိသုဒ္ဓိမကျင့်ပါဘူးပရိပါတိဒီကျင့်စဉ်တိုင်းကျင့်မသွားဘူးမကျင့်မနဲ့ဘုရားတရားတွေနာရင်ကျင့်ကျင့်ရင်လည်းနာရင်လည်းရပါဒီလိုပုဂ္ဂိုလ်ဒါကပါရမီတူရှိတဲ့ပုဂ္ဂိုလ်တွေနိယတဗျာတွေရတဲ့ပုဂ္ဂိုလ်တွေပေါ့နော်အဲသောတာပတ္တိမြတ်ရှေ့ဖို့မှာခုခေတ်ညွန်ပြနေသီလဝိသုဒ္ဓိစိတ်တော်ဝိသုဒ္ဓိဝိသုဒ္ဓိ5မျိုးနဲ့ကျင့်ပြောင်းကျင့်ရမယ်ဆိုတော့ဘယ်လိုပုံကုံမျိုးတွေလဲဆိုတော့ဒီမှာအဲဒီဆရာတော်ဘုရားကြီးကနေရပုံကုံဗရပရမပုံကုံခုနပုံကုံ၄မျိုးရှိတယ်နောက်ပုံကုံ2ပါးအတွက်နော်ဒီကျင့်စဉ်နဲ့ကျင့်ရတာပဲနော်အခုခေတ်ပေါ့ဗျာဒီခေတ်ပုံကုံကဒါနေရပုံကုံနဲ့ဗရပရမပုံကုံတွေပဲနော်ဒီလိုပုံကုံမျိုးဆိုရင်နော်ဒါဒီလိုခုနကသီလဝိသုဒ္ဓိပရမဖြစ်အောင်လုပ်ရတယ်ဒီလိုမှာစေတဝိသုဒ္ဓိပြီးမှတဖြည်းဖြည်းနဲ့ဒေဒီဝိသုဒ္ဓိပါညာပေါ့ဒီလိုမြင့်သွားစူးစမ်းထုတ်ရတော့နော်။နောက်ဘုန်းကြီးတို့ပြောဖို့လိုလဲဆိုတော့ဒီ
နေရတို့ဗရပရမပုဂ္ဂိုလ်တို့ခစ်ဆိုတာဘယ်လိုခင်မျိုးလဲဆိုတော့ဘုန်းကြီးတို့ဒါနာ9000ရှိတာဟုတ်အဲ့မှာခွဲထားတာဗရမ1000ကပရိသမီတာပတ္တာယာနာခစ်အနည်း1000အဲ့ဒီနောက်ပိုင်းဒါနာမှာတော့နေရပုဂ္ဂိုလ်ဗရပရမပုဂ္ဂိုလ်နှမျိုးရဖြစ်နေတာဆိုင်တယ်ဒီဒါနာနောက်တွင်းမှာကုဒါနာတွင်းမှာတော့ခုနနေရပုဂ္ဂိုလ်နဲ့ဗရမဗရပရမပုဂ္ဂိုလ်နှမျိုးသာရှိတော့တယ်ဒီလိုမှတ်ထားမယ်ဒီနေရပုဂ္ဂိုလ်တွေဟာဘုန်းကြီးတို့အရိပဒံ၄ပါးသမ္မာပဒံ၄ပါးစိုက်တဲ့ဗောဓိပက္ခိတရားတွေကိုကောင်းစွာကျင့်နိုင်မယ်ဆိုရင်ဒီဘက်ဘောမှာဘုန်းကြီးတို့တွေတော်တော်ဖြစ်နိုင်ပါလေအကျင့်ကိုပော့ရော့နေမယ်ခပ်ပော့ပော့လေးကျင့်မယ်ဆိုရင်တော့ဘုနာကနောက်ဘောမှာနတ်ပြည်နောက်ဘောရောက်ပြီးတော်တော်ဖြစ်ဖြစ်နိုင်နေဒီတတိပ္ပဏနဲ့ကင်းလို့သိမယ်ဆိုရင်တော့ဒီသာနာတော်မှာတော့အနည်းနဲ့မှမရဘူး။နောက်ဘုရားသာနာတော်တွင်ကြုံရင်တော့နောက်ဘုရားသာနာနဲ့ကြုံရင်တော့ကျင့်တော့ရနိုင်တော့ဘရမဗရပရမပုဂ္ဂိုလ်ဒီပုဂ္ဂိုလ်တွေလည်းဒီဘက်ဘဝဒီသာနာမှာတော့မရနဲ့နောက်ဘဝမှာတော့နတ်ပြည်နတ်လောကဖြစ်ပြီးကျွတ်တောင်းဝင်နိုင်ပါလိမ့်။မကျင့်တော့ဘယ်လိုမှကျွတ်တောင်းဝင်နိုင်ဘူးပေါ့။ဒီဘုရားရင်သာနာ9000ထားခဲ့တော့အရိယာပုဂ္ဂိုလ်ကအမြဲတမ်းရှိနိုင်ပါတယ်ရှိနိုင်တော့သာနာ9000လောက်ဟာအရိယာဖြစ်ကြည့်ပဲလို့မှတ်ထားပါလေဒီဆရာတော်ဘုရားရဲ့ပိရိက3ဘုံရှိနေသမျှဘုန်းကြီးတို့ဒီအရိယာခက်ဒီလိုမှတ်ထားဗရပရမပုဂ္ဂိုလ်မျိုးတွေကဒီဘုရားသာနာကြုံကြိုက်တဲ့ခါမှာကိုယ်ကစွန့်အားရှိသလောက်ကုသိုလ်တရားတွေလောက်အောင်သီလကိုလည်းစ조사ပြီးလောက်အောင်သမာဓိတရားလည်း조사ပြီးအထောအောင်ပညာတရားတွေလည်းလောက်အောင်ပါပဲเนาะအဲ့ဒီတည်းမှာဘုန်းကြီးတို့သီလသီလနဲ့ပတ်သက်ပြီးတော့လူဆိုလူသီလပေါ့เนาะအဲ့ဒီဆရာတော်ဘုရားကြီးကလူမှာတော့၅ပါးသီလအာဇီဝဓမ္မက၈ပါးသီလဥပုပ်သီလ၁၀ပါးသီလတေဂါရှင်တေဂါရှင်သီလတောင်းနေတောင်းနေသီလပြည့်စုံလို့ယဟန်ဆိုယဟန်သီလပြည့်စုံလို့သမာဓိဆိုတာကသမထကမ္မထာနေရှိတယ်သမထကမ္မထာနေမှာစနေတရားအထုတ်တောင်းလို့စနေတရားအထုတ်စနေတရားသင်ယူစနေတရားအထုတ်နော်ဒီနမိတ်တွေမပေါ်မချင်းဒါပရိက္ခမသမာဓိနမိတ်တခုပေါ်ပြီဆိုရင်တော့ဒါတော့ဘုန်းကြီးတို့ဩဃာနမိတ်ပေါ့ဝိသရသမารိရောင်အထုတ်တာဒီတဲ့တတ်နိုင်ရင်အပ္ပနာသမารိဇံရောင်အထုတ်တဲ့သမารိမျိုးဆိုပို့ကောင်းတယ်ပညာသမารိပညာဆိုတာဘာလဲဆိုတော့ရုပ်သဘောနာမ်သဘောတွေမြင်အောင်အထုတ်တာမျိုးခန္ဓာ၅ပါးရဲ့သဘောဝါတွေအာယနာဓာတ်ဆစ်ပါသစ္စာ၄ပါးပိစ္ဆသမုပ္ပါဒရားတွေတတ်နိုင်များခွဲချမ်းတတိလိမ္မာအောင်ကျွမ်းဉာဏ်လေ့လာလေ့လာပြီးဒီတရားတွေပေါ်ရုပ်သဘောနာမ်သဘောရုပ်သဘောနာမ်သဘောမြင်အောင်သိအောင်ခြင်းကြထောက်ရမယ်ကြောင်းရုပ်သဘောတွေမြင်အောင်သိအောင်ထောက်ရမယ်ကြောင်းကျိုးဆက်ဆက်ဖြစ်နေယုံနာမအနေစာအနတ္တဒုက္ခအနေစာဒုက္ခအနတ္တသဘောမျိုးမြင်တော့အထောက်ရအဲ့ဒီပညာမျိုးဆိုလို့ရောမဉ္ဇဉ်ပုညာရဖို့မူလအကြောင်းသုံးပါပါလေသီလတမာရီပညာဒီလိုမျိုးမှတ်တာအဲသီလလို့တမာရီလို့ဆိုတာကဘုန်းကြီးတို့အမြဲတမ်းရှိနေဒီမှာလည်းရေးထားနော်ဒါနာမရှိတဲ့တုံညကဘာတွေမှာလည်းဒီသီလတမာရီတရားတွေရှိနေဘယ်ခါမှဆိုယူရင်ရနိုင်သီလတရားတွေကျင့်ရင်ရနိုင်ပညာနော်ပညာတရားတွေကြတော့ဘယ်မှာပဲရနိုင်လဲဆိုတော့ပညာဆိုတာဗာပညာတွေလဲယုံနာသဘောပညာတွေခန္ဓာ၅ပါးအာယနာ၁၂ပါးဓာတ်၁၈ပါးသစ္စာ၄ပါးပိစ္ဆသမုပ္ပါဒ်တရားအဲ့ဒီလိုသိနိုင်တဲ့ပညာဉာဏ်မျိုးကြတော့ဖျားပွင့်တဲ့အခါမှသာရနိုင်တယ်ဒါလေးမှတ်ထားဖျားပွင့်တဲ့ဖျားရှိတဲ့အခါမျိုးမှာရနိုင်ကျန်တဲ့ချိန်ပါလာမျိုးကြတော့ဒီပညာနဲ့ပတ်သက်တဲ့တရားတွေစကားတွေလုံးဝကြားနာဝယ်မရှိဘူး
ဒါကြောင့်မို့ဘုန်းကြီးတို့ဒီတရားတွေပေါ့နော်ဒီနှစ်ပါးထဲမှာသီလနဲ့တမာတိဆိုတာနော်သုံးညကဘာတွေဘယ်ဘဝမှာဆိုရှိနိုင်တယ်အလုံးရခဲ့တဲ့တရားဆိုပရမတ္ထတရားပရမတ္ထပညာပေါ့ဒါမျိုးရအောင်ယူဖို့အရေးကြီးတာပေါ့နော်အဲ့ဒီထဲမှာပရမတ္ထပညာထဲမှာဒီမှာလေးလေးဆရာပြားကြီးပြောသွားတယ်ဟာပြီးတော်တော်လေးကိုဘုန်းကြီးတို့ဘဝအတွက်ကျင့်သာဆရာကောင်းတာလေးပေါ့နော်ဒီပရမတ္ထပညာတွေထဲမှာရုပ်ဆွဆုံးအ ਨੇ ဆုံးပေါ့နော်ဓာတ်ကြီးလေးပါသဘောတရားတွေကိုယ်တဏ္ဍမှာမြင်အောင်သိအောင်ရှုနိုင်မယ်ဆိုရင်နော်ဓာတ်ကြီးလေးပါသဘောတရားတွေဒီမှာဘုန်းကြီးတို့ဒါလည်းရေးထားပါမိရမာကိုမတတ်တော့လေမိရမာကိုကိုကတိချမတတ်ပေမဲ့လို့လေတိချမလေးလာနိုင်ပေမဲ့လို့လေတက်ကြီးလေးပါရဲ့တဘာဝတွေကောင်းတော့မြင်အောင်သိအောင်ရှုတတ်မယ်ဆိုရင်အတိတုံလပါပညာပဲဒီမျိုးစီရသွားရင်ဒါဘုရားသာနာနဲ့တွေ့ကြုံအောင်ရှုနတ်တာပဲနော်အဲ့ဒါအဲ့ဒီဟာဘုရားသာတွေ့ကြုံတယ်ဘောကတန်ဖို့ရှိတယ်အဲ့ဒါကိုပြောတယ်အ ਨੇ ဆုံးဘုန်းကြီးကဒါသဘောတဘာဝလေးတော့မြင်အောင်ရှုတတ်ရ။ဒါကြောင့်မို့တရားရှုမှတ်တဲ့ခါကျတော့ဘာလို့မြင်အောင်ရှုမှတ်ရမလဲ။ဒါတွေသိဖို့ရည်ကြီးတယ်။အဲ့လိုမသိဘဲနဲ့ရမ်းလုံနေတော့ဘုရင်တို့ဘယ်လို့မှတရားရှားဖို့မလွယ်ဘူးပေါ့နော်။ဒါလည်းမှတ်ထားဖို့။ဒီတော့အောက်မှာဆက်ကြည့်မယ်။ဝိဇ္ဇာနဲ့ဆရဏခွဲဖို့ပေါ့နော်။ဝိဇ္ဇာမျိုးစီဆရဏမျိုးစီဆိုဆရဏလေဒီဆရဏပြဒီလိုမိတ်မှာသီလနဲ့တမာတိဒီတရားတွေကိုဆရဏမျိုးစေ့ဒါနကိုလည်းဆရာရနောက်ပိုင်းမှာသူဘာပြန်ပြောသွားလဲဆရဏမျိုးစေ့ပင်ဖြစ်တယ်နော်ပညာတော့ဝိစာမျိုးစေ့ပေါ့ဘာဖြစ်လို့ဒါနဟာဆရဏမျိုးစေ့ပြောရလဲသူတို့ကောင်းဥစ္စာ9ပါးရှိတယ်အဲ့ဒီသူတို့ကောင်းဥစ္စာ9ပါးထဲမှာတရားတရားမှာဒီဒါနပါဝင်တဲ့အတွက်တရားတရားရှိမှလူလို့ရတရားတရားမရှိလူလို့မရအဲ့ဒီတရားတရားမှာဒါနပါဝင်တဲ့အတွက်ဒါနကိုဆရဏမျိုးစေ့လို့မှတ်ပါလို့ပေဒီဆရာရမိတ်ပါပါအဲ့ဒီမှာဆရာရဥပမာလေးနဲ့မိတ်ပါလားရှိသေးတယ်ဝိဇ္ဇာဟာလူတွေရဲ့လူသတ္တဝါတွေရဲ့မျက်စိနဲ့တွေ့တယ်ဆရဏကတော့လူတွေရဲ့လက်ခြေနဲ့တွေ့တယ်ခြေလက်နဲ့တွေ့တယ်ဝိဇ္ဇာဟာတဲ့ငှက်တည်းရမျက်စိနဲ့တွေ့တယ်။ဆရဏကငှက်တည်းအတောင်နဲ့တွေ့တယ်ဒီလိုလေးခွဲခြားပြ။သီလသမာဓိပြည့်စုံပြီးတော့ဝိဇာဉာဏ်ချုပ်တဲ့သူတွေကတော့ခြေလက်အင်္ဂါပြည့်စုံပြီးမျက်စိနှစ်ဖက်ချုပ်တဲ့ပုံကုန်နဲ့တွေ့တယ်။ဝိဇာဉာဏ်ပြည့်စုံပြီးတော့ဆရဏတရားအားနေတဲ့ပုံကုန်တွေကတော့မျက်စိအင်္ဂါပြည့်စုံပြီးခြေလက်အင်္ဂါချုပ်တဲ့ပုံကုန်နဲ့တွေ့တယ်။ဝိဇ္ဇာဆရဏဝိဇ္ဇာမျိုးစေဆရဏမျိုးစေနှစ်ပါးလုံးနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ခြေလက်အင်္ဂါတွေမျက်စိအင်္ဂါအကုန်လုံးပြည့်စုံတဲ့လူပေါင်းပကတိနဲ့တူတယ်ဝိဇ္ဇာမျိုးစေရောဆရဏမျိုးစေမှာချုပ်တဲ့နေမယ်ဆိုရင်တော့ဒီပုဂ္ဂိုလ်ခြေလက်အင်္ဂါမျက်စိကအကုန်လုံးချုပ်တဲ့ပြီးတော့နေတော့ဟုတ်လားအသက်ရှင်တယ်လို့ပြောလို့မရတဲ့ပုဂ္ဂိုလ်သေးနေတဲ့တူတယ်ပုဂ္ဂိုလ်မျိုးရမှာပဲနောက်တစ်ခုဆရာပြောပါဆက်မိန်ပါလေချုပ်ပုဂ္ဂိုလ်များကသီလသမာဓိဆိုတဲ့ဆရဏနဲ့တော့ပြည့်စုံတယ်ယုံနာတဘာဝတွေခန္ဓာတွေမှာဉာဏ်နဲ့သိမြင်တဲ့ဝိစာမျိုးစင်မပြည့်စုံအဲ့ဒီပုဂ္ဂိုလ်ဆရဏအဲ့ဒီပုဂ္ဂိုလ်မျိုးကျဆရဏအကောင်းတဲ့အတွက်နောက်ဖျားတာနာနဲ့တွေ့ကြုံဒါပေမဲ့လို့လေသူ့မှာဝိဇ္ဇာမျိုးစေ့မရှိတဲ့အတွက်တရားကိုကြားနာရပဲမလို့သစ္စာလေးပါဉာဏ်လေးနဲ့သူရမသွားဘူး။နော်ဘုရားရှင်လက်ထက်ကဆိုရင်လာလူလာကြီးမထေတော့သူတို့ဘုရားနာမှာတရားတွေမပြတ်နာနဲ့ဘာတရားမှရမှာ။ဥပါဏန္ဒမထေတို့သဗ္ဗကိယံနေတို့ကောသလမင်းကြီးတို့နောက်ဆုံးဘုန်းကြီးတို့သစ္စကပရပိုက်တို့နော်တရားရှင်အနေဖြင့်တရားတွေဟောတာပဲဒါပေမဲ့လို့သူတို့မှာဆရဏမျိုးစီတော့ပြည့်စုံလို့ဝိဇ္ဇာမျိုးစီကမပြည့်စုံခဲ့တဲ့အတွက်သူတို့တရားမရဘူးသူက
သစ္စကပရပိုက်ကြီးဆိုတာသူဟာဘုန်းကြီးတို့တရားတွေဗာရီအားထုတ်တဲ့ဆရဏမျိုးတွေဝိပဿနာဉာဏ်မှာတပါးဉာဏ်နဲ့ချက်ဆရဏတွေအောင်မြင်အားထုတ်ခဲ့တယ်ဘုရားရှင်နဲ့လည်းအချိန်မီတွေ့ရတယ်ဒါပေမဲ့ဝိပဿနာဉာဏ်မျိုးစီရအောင်မကျင့်ခဲ့တဲ့အတွက်ဝိဇ္ဇာမျိုးစီချုပ်တဲ့ဘုရားရှင်ရောက်တော့ဘုရားရှင်ထမောက်ရောက်တော့ဘုရားရှင်ကခန္ဓာ၅ပါးကိုအနတ္တဖြစ်ကြောင်းဟောပြောတယ်ဒါပေမဲ့သူကလက်မခံဘူးအတ္တပဲဒီခန္ဓာကိုယ်ကပုံဖြစ်လို့ဖြစ်ရမယ်အတ္တပဲလုံးဝငြင်းနေဒါပေမဲ့ဘုရားရှင်ကဘာလဲဆိုသူ့မှာဒီဒေသနာကိုနာယူနိုင်စွာခံနိုင်စွာမရှိတာသိပေမဲ့လို့နောင်ဘဝတွေမှာသူ့တန်တံမှာဝိဇ္ဇာမျိုးစီးပါစေဖို့အတွက်ရည်ရွယ်ပြီးတော့သူသုလသစ္စကတုတ်တံမဟာသစ္စကတုတ်ဆိုနှမျိုးဟောသွားတယ်။အဲ့ဒီတရားကြီးဟောလိုက်တယ်။ဟောပေးပေးမယ်လို့လေဒီဘဘွားတော့သူမညာဘုံညာမရပါဘူး။မညာဘုံညာနဲ့မရပါဘူးသူဟာတရဂုံလောက်တင်မဲ့ဆောက်တည်မှုရမသွားဘူး။ဒီလိုဖြစ်ပေမဲ့လို့နောက်ဆုံးတော့ဘုရားကဟောပါများသူအသိဉာဏ်နဲ့မှာဩခန္ဓာ၅ပါးဆိုတာအနတ္တဆိုတဲ့သဘောတော့သူလက်ခံပါငယ်အဲ့ဒီလက်ခံသွားတဲ့အတွက်ဝိဇ္ဇာမျိုးစိတ်နဲ့ဖြစ်သွားတယ်။နော်အဲ့လိုနဲ့သစ္စာပြပကြီးကဘုရားရှင်ရှိလို့မှတရားမရပါဘူး။နောက်ပိုင်းနော်ဘုရားရှင်ပြိဋိဒိဗံဆံပြီးတော့နှစ်ပေါင်း200ကျော်300လောက်ချိန်ကျော်တော့တိဟောတနာခိဥပိုင်းတော့မှတိဟောကျုံးမှပြိဋကသုံးဖို့ဆောင်းနိုင်တဲ့ဝိပဿနာဘာဝနာကမ္မနာကိုတကယ်အားထုတ်တဲ့မဟာကာလဩဒါဒတိတာဆိုရင်မထေမြတ်ကြီးပေါ့နေလေဖြစ်ပေါ်လာအဲ့ဒီချိန်မှာကျပရိသမီတာလေးပါတကွာသူကမညာဘုညာရရသွားတယ်ယန္နာရှင်မြတ်ကြီးဖြစ်သွားကြောင်းဘုန်းကြီးတို့မေဇီဝဘန္နတာဒုတိယနော်မေဇီမနိကေပေါ့ထကရာဒုတိယကိုဆာမီလာ190နှစ်194မှာဒါသွားတွေ့ရလို့ဒါကဘာလဲဆိုတော့သူ့မှာဝိသရဏမျိုးစေးတော့ပါတယ်ဝိဇ္ဇာမျိုးစေးမပါခဲ့တဲ့အတွက်ဒီလိုဖြစ်တာတချို့ကြတော့ဝိဇ္ဇာမျိုးစေးပါတယ်သရဏမျိုးစေးကချုပ်တဲ့နေပြန်လို့ဗောဗျာဟာကျုံဏတရားတွေပေါ်မှာညံနေဩရုပ်တဘောနံတဘောတွေတိလိုက်တာခန္ဓာ၅ပါးဆိုတာလည်းတိလိုက်တာဝိဇ္ဇာမျိုးစေးနေတော့ပြည့်စုံတာဒါပေမဲ့လို့ဒါနာမှုသီလမှုဥပုပ်သီလမှုသရဏတွေအာနေအဲ့ဒီလိုဝိဇ္ဇာမျိုးစေ့ရှိပြီးတော့ရှိတဲ့အတွက်ဒီပုဂ္ဂိုလ်များကြာနောက်ဖျားမှာတရားတွေကြားနာခွင့်ရှိတယ်။သစ္စာလေးပါပေါက်ရောက်နိုင်တယ်။ဆရဏအာနေနေတဲ့အတွက်နောက်ဖျားကိုတွေ့ဖို့အခွင့်အလမ်းနေပါလေ။ဘာကြောင့်မို့လဲဆိုနောက်ဖျားဆိုတော့အန္တရာကအကြာကြီးပဲနော်။ဘုရောကုတ္တေနတ္တဆနိတိဆောက်ရုပ်အယံဘိဗိနနောဆောယောကနေဒုတိယသီလမာရီတိပညာတိချင်းချင်းနေဘိဗိနတတံဆယ်နှစ်ကနေ20 30တို့ဘိနတတနောဟိုတတံဟာမရေမတွက်နေအောင်ရှိလူသေးတာမမြင်ဘူးလောက်ဖြစ်အဲ့ယံနေဘိဗိနပြန်ဆောယောလာမယ်လူတွေချက်ဆရဏအဲ့မှာတတ်တိန်နန်းလောက်မှာပွဲမှာအဲ့ဒါအန္တရကတစ်ခါဆိုအကြာကြီးပဲအဲ့ဒါကြောင့်ဘုရားတာနာနဲ့တွေ့ဖို့ခက်တယ်အဲ့ဒီဈာအတွင်းမှာဒီလိုဘဝရတန်တရားကြီးရှင်းနေနေအပေဘဝတစ်ခါလောက်ရောက်သွားရင်လည်းဒီဘဝနေပြီးတော့လွတ်ဖို့တော်တော်ခက်တယ်အဲဒီဘဝရောက်သွားဒီလေးဘဝမှာလဲနေလွတ်ဖို့ခက်တယ်ဒါကြောင့်မို့ဒီဘဝမှာဒါနလည်းနေပါကာကံလည်းမလုံးဝစီကံလည်းမလုံးမနောကံလည်းမလုံးနဲ့မကျင့်နဲ့ဆရဏနေပါတဲ့ပုဂ္ဂိုလ်အားနေဒီရချာမယ်မသေးတဲ့ခါမှာတော့အပေပုံကြီးကြာပေါ်တော့အာကောင်းနေတာပေါ့ဗျာတကယ်လို့ဒီပုဂ္ဂိုလ်ကခုနကုသကောင်းမှုတွေလုပ်လို့သူ့ကိုယ်တွေဘဝရောက်ထင်နေတယ်ခုနသူ့ရဲ့ကုသကအာနေနေဆရဏအာနေနေတယ်ကြာဥမာဒါနလောက်တာအာနေနေတယ်ဆိုရင်ဒါနဆရဏနေပါဆိုဖြစ်လျောက်ဘဝမှာပစ္စည်းဥစ္စာချုပ်တင်တာပဲဒီဘဝမှာပြောင်းနိုင်တော့ဒါနသီလကဒီမှာနောက်ပိုင်းဆက်လို့ရပြောပါလိမ့်မယ်
ဒီဘဘမှာပြအောင်လုပ်နေဒါနသီလလုပ်ရှာမလုပ်ဘူးပေါ့ဗျာဒါပေမဲ့ဒီဘဘမှာပြအောင်မလုပ်နိုင်သေးတော့နော်ပြအောင်လုပ်နိုင်သေးတော့ဘောဟာတန်တရားကျင့်လျောက်မှာပါပဲသောတာပန်သရကနာဂံဖြစ်နေတယ်နော်ကောင်းတဲ့ပုံသွားတယ်ရောက်ဒီတိုင်းတော့မလို့ဒါနပြည့်စုံမြန်မာလည်းပြည့်စုံစားတယ်ချွေရန်သိမင်းတွေပေါ်များကျွယ်ဝဒါနမပြည့်စုံခဲ့ဘူးဆိုရင်ဒါကပြည့်စုံစားကျေအောင်ပြတာကမရှိပြန်ဒါကဒါနနဲ့လည်းပြည့်စုံပါရဲ့သီလရံမပြည့်စုံပါဘူးဆိုသက်ရှိချမ်းမှာပေါ့ဖြတ်ပြန်အကုန်လုံးရှုပ်ကုန်တယ်ဒါကြောင့်မို့ဒါနစရဏလည်းနေပါမယ်ဆိုရင်ခုနကဘဝတွေမှာဘာဖြစ်ရလဲဖြစ်လျောက်ပါမှာပြည့်စုံစားလေးချွတ်တယ်နေမယ်ကိုယ်မချမ်းသာစိတ်ချမ်းသာတဲ့ဘဝအကြောင်းတွေလောက်ရနေမယ်ကြံထမ်းတဲ့ဘဝမျိုးတွေနဲ့သွားလိမ့်မယ်တကယ်လို့ဘယ်ဘဝရောက်သွားရင်တော့လွန်လန်းကိုရှိတော့ပေါ့ဗျာ။နောက်ပြီးတော့နေသတိလာဘောဓရာတိလာဆိုဆရဏတွေလည်းအားနဲ့ခဲ့မယ်ဆိုရင်နော်တက်တူမယ်ယောဂများမယ်။အဲတော့တယောက်နဲ့တွေ့ရင်ယံတွေ့နေယံဖြစ်နေဒီလိုပုံတွေ့လိုက်နေရအကဲဖြစ်တယောက်လေးရောယံလို့လည်းစိတ်ထားနေပဲကြည်နေတာမျိုးကြီးအနာယောဂများတယ်။အဲ့လိုပုံကမျိုးစုံလဲနောင်တော့ဒီအပေဘောမောကသွားရအောင်ပါမယ်။ရောက်သွားရင်မလွတ်ပြောင်းအကြောင်းမူဒါနတိလဆရဏနေပါတဲ့ပုဂ္ဂိုလ်မှာနောက်ဘဝမှာဘုရားတာနဲ့တွေ့ကြုံမှုအလုံးနေပါပါတယ်ဒီလိုလေးကောက်ချက်ချပြတာနော်ပေါ့နော်အကြောင်းမူဒီဘဝမှာဝိဇ္ဇာမျိုးစေ့ဆရဏမျိုးစေ့ပြည့်စုံအထောက်ဖို့လိုတယ်ဒီမှာအဲဒီဆရဏအောက်မှာဆက်ကြည့်မယ်နော်ဆရဏ15ပါဆိုဒီမှာပြတာလေဒီဆရာဘုရားကြီးဆောင်းပုံလေးမှတ်လို့ရပါတယ်။သေအိမ်ဘောဇာသတ်ဆံဖြာမပ္ပါဆရဏတီဆိုတာတီလာကိုပြောတယ်နော်။တီလာနဲ့ပြည့်စုံမယ်။အိမ်ကအိန္ဒိယတောင်ရာတီလာနော်။တီလာတွေကလည်းမျိုးမျိုးခွဲတာပေါ့။ဘုန်းကြီးတို့ဒါကြတော့ငါးပါးတီလာဘုန်းကြီးတွေဆိုယဟန်တီလာပါရိမောကတောင်ရာတီလာရှင်ရှင်တီလာတေခါကျန်တေခါကျန်တီလာပေါ့။အိန္ဒိယတောင်ရာတီလာမျက်စိနာလျာကိုစိတ်အဲ့ဒီထိုင်ရတော့အိန္ဒိယကြိုက်မလိုက်အောင်ကိုယ်ကြိုက်ကိုအိန္ဒိယနိုင်အောင်ကြိုးစားအိန္ဒိယတောင်းလာသီလတရားထုတ်ကသိရည်ကြည့်တယ်အိန္ဒိယ6ပါးလုံးထိုင်တယ်နော်အိတိအိမ်ဘောဘောကဘောဇနာမတ်တေညူတာကိုဆိုလိုတယ်နော်ဘောဇနာမတ်တေညူတာဆိုတာဘာလဲအစအစာနဲ့ပတ်သက်ပြီးတော့မြတ်တာရောစားတယ်ဝါနေအောင်ဝါအောင်လည်းမစားရအောင်ပြည်နေအောင်တင်းညောင်မစားပြည်ညောင်တင်းညောင်စားဘာဖြစ်လဲထိုင်းကအိတ်ကိုင်းနေတော့ဗျာပဲရှုမှလို့ကောင်းတော့အဲ့လိုပြည်ညောင်တင်းညောင်စားမင်းစားတတ်တဲ့လေချင်းအမှတ်တရနဲ့စားမင်းစားပြီးလဲစဉ္ညာမြောင်များရှောင်းမေးပေါ့အဲ့ဒါဆိုရင်အဆင်ပြေပါနောက်ဘောစားစားဆိုတာကသာဂရိယနုယောကသာဂရိယနုယောဂဆိုတော့နေကအိတ်ချင်းမရှိဘူးကျွတ်ကျွတ်ဆဆမှတ်နေတာပြောလို့အမြဲမပြတတိရှိနေအောင်ပြောလို့ညအခါမှာညင်သုံးရံပါလို့တင်ရံတော့ပဲအိတ်ပြတရားထုံမျိုးမှုမျိုးဆိုတာအဲ့ဒါကိုလိုချောင်မှုပြောတယ်အမြဲတမ်းတတိရှိနေတော့ဒါမျိုးပြောအဲ့ဒီလောက်ဒီအထောအဲ့ဒါမှတရားရနိုင်ပြီးတော့တဆိုတော့သူတို့ကဥစ္စာခုနှစ်ပါးကိုပြောတယ်တတာတတိဟိရိဥတ္တပဘုဒ္ဓစ္စဝိရိယပညာပညာဆိုရမှဒီမှာတော့ဝိပဿနာပညာကိုပြောတယ်เนาะဒါလည်းမှတ်တာဘုဒ္ဓတဆိုတာဘုရားတရားတော်တွေကိုနိမန္နမှာသိရလေ့လာထားမှာသိယူထားမှာနာယူထားမှာဒါမျိုးဆိုလို့ဇံเนาะပရမဇံဒုတိယတတိယသုတ္တဇာဒုပ္ပဇာ၄ပါးเนาะအဲ့ဒါကိုဆရဏ15ပါးခေါ်တယ်အဲ့ဒီ15ပါးကိုပါဒီဆရောပြထပ်ခွဲပြပါဒီဇာနာလာပြီပုံကိုအတွက်ကတော့ဒီ15ပါးလုံးဆိုင်တယ်နော်သူကဆံရအောင်ကျင်တော့ရှေးရလေလွယ်ဆံရအောင်ဒါဇာနာလာပြီပုံကိုသူဒီဆရဏ15ပါးလုံးပြည့်စုံပြီဒုက္ခဝိပဿနာပုံကိုများဝိပဿနာတက်တဲ့အထောက်တဲ့ပုံကိုများကြတော့အဲ့ဒီဇာန်၄ပါးခြံလာပြီးတော့ကြံတဲ့ဆရဏ17ပါးနဲ့ပြည့်စုံကျင်ရအဲ့ဒါလေးမှတ်တော့ဒီတော့နောက်ဘုရားကိုမျှော်လင့်နေတဲ့ပုံကများကြတော့
ဒါနသီလပုသီလသူတော်ကောင်းတရားတွေလိုရင်းပဲခုနဆရဏဆရပါးတွေမှာကိုကနောက်ပြောင်းမျောနေတယ်ဆိုရင်ဒါနလည်းလိုအောင်မသီလလည်းလိုအောင်ဝိသီလလည်းလိုအောင်သူတော်ကောင်းတရားတွေဒါတွေလိုရင်းပဲအခုဘဝမှာပဲမက်ဖို့ရအောင်ကျင့်ကျင်တဲ့ပုဂ္ဂိုလ်အထောက်ချင်တဲ့ပုဂ္ဂိုလ်များကြတော့သိရင်ဘောဇာတတ်ဟုတ်လားသီလနဲ့ပြည့်စုံမယ်အိန္ဒိယတောင်ဝရပြည့်စုံမယ်ဘောဇနာမတ်တင်ညူဒါသာတော်မြတ်တော်စာမယ်ဇာဂရိယအနုယောဂဒါလိုတယ်သူတို့ဘာဥစ္စာခုနှစ်ပါးလုံးပြည့်စုံအောင်လုပ်ရမယ်အဲဒီဆယ်ပါးနဲ့ပြည့်စုံအောင်ကြိုးစားမယ်ဒီဘက်ကမညာဖုန်ညာရကြတဲ့ပုဂ္ဂိုလ်များကဇာလည်းမရသေးဘူးဆိုအဲဒီဆယ်ပါးနဲ့အနည်းဆုံးပြည့်အောင်ကြိုးစားမယ်ဒီလိုမှတ်ထားမှာပေါ့ဒီဘောမှာပဲဆရာကြီးကဆက်မိန်ပါသောတာပန်ဖြစ်ဖို့တိချောင်းငါသောတာပန်ဖြစ်ရမယ်ဖြစ်အောင်လုပ်မယ်ဆိုရင်တော့ဒါနပြုဝယ်မလုပ်ပါဘူးတဲ့အဲ့လိုပြောပါဒါပေမဲ့လို့ကိုကနောက်ဖျားကိုမျောနေမယ်သောတာပန်ဖြစ်အောင်မလုပ်နိုင်ဘူးဆိုရင်ဒါနတွေလုပ်ဖို့လိုတယ်နော်ဥပ္ပဒိလာတွေစောင့်တည်ဖို့လိုတယ်နော်တရားတွေလည်းကျင့်ဖို့လိုတယ်ဒါလည်းမှတ်ထားဖို့နော်အဲ့ဒီမှာမှတ်ထားဖို့ကိုကနောက်ဖျားနောက်ဘဝတွေအတွက်မျောလင့်ပြီးတော့ဟုတ်လားကုသကောင်းမှုတွေလုပ်နေမယ်ဆိုရင်တော့သီလသမားတွေပညာတွေဟုတ်လားအကုန်လုံးကျင့်ရမှာပဲဟိုတဘာပြည့်စုံသီလပြည့်စုံမှငါတို့ကသမားတွေကျင့်မယ်သမားတွေပြည့်စုံမှပြန်ဒီလိုမလုပ်ပါနဲ့သီလဝိသုဒ္ဓိပြည့်မှစေတဝိသုဒ္ဓိစေတဝိသုဒ္ဓိဒီလိုလုပ်ရှာမလုပ်ဘူးရသမျှကိုကယူရမှာပဲသီလလည်းရမျှစောက်တည်သမားတွေလည်းရမျှကျင့်ကြတယ်ပညာမျိုးစေ့ဝိဇ္ဇာမျိုးတွေပဲရသမျှအထုပ်ပါဝိသုဒ္ဓိအစဉ်တိုင်းကျင့်ကြအထုပ်တယ်ဆိုတော့ဘယ်လိုပုဂ္ဂိုလ်မျိုးလဲဆိုတော့ဒီဘဝမှာမညာခုညာအမြန်ရဖို့အတွက်ဒီလိုပုဂ္ဂိုလ်မျိုးရင်ကျင့်စင်မယ်နော်ဒီဘဝမှာမညာခုညာရမယ်ရအောင်ကျင့်မယ်ဆိုရင်ဘုန်းကြီးကသီလဝိသုဒ္ဓိဖြစ်အောင်လုပ်မယ်ဒီမှာစေတဝိသုဒ္ဓိစေတဝိသုဒ္ဓိဒေဒီဝိသုဒ္ဓိအဲ့လိုတဖြည်းဖြည်းတဖြည်းဖြည်းပွားရတယ်။တကယ်လို့ကိုကဒီဘဘဝမှာဟုတ်လားမညံဖုံညာရအောင်မကျင့်နိုင်တဲ့ပုံကုံမျိုးဆိုရင်တော့ဘာဖြစ်ဖြစ်တော့ပဲလုပ်မယ်ဆိုရင်တော့နော်သီလပြည့်စုံမှာစေတဝိသုဒ္ဓိစေတဝိသုဒ္ဓိဒီလိုမလုပ်ပါနဲ့။ကိုရနိုင်များဆွဲပြီးယူပါတယ်။အဲဆိုတကယ်လို့ဟုတ်လားကိုကဟိုသီလဝိသုဒ္ဓိဖြစ်မှာစေတဝိသုဒ္ဓိဖြစ်မှာစေတဝိသုဒ္ဓိဖြစ်မှာဟိုအဲ့ဒီဝိသုဒ္ဓိကူကအဲ့လိုမပြောနဲ့အဲ့လိုပြောရင်အဲ့ဒီပုဂ္ဂိုလ်ဟာတဲ့ဓမ္မန္တရေထိုက်တယ်ယေရှုလိုပြရအဲ့လိုတတိပေးတာအဲ့လိုဘုန်းကြီးတို့ဘဝတွေလွတ်မြောက်အောင်ဒီဘက်ဘဝမှာမညာပုံညာရအောင်မကျင့်နိုင်တဲ့ပုဂ္ဂိုလ်ကဖရာကုံတရားဝင်တန်ခါကုံတတ်နိုင်ကြစင်ညာနှလုံးသွင်းမှာတဲ့ပြီးတော့အတုပါတွေကိုလည်းတတ်နိုင်မြစင်ညာနှလုံးသွင်းမှာတဲ့သေခြင်းတရားတွေကိုတတ်နိုင်မြစင်ညာနှလုံးသွင်းမှာဘာပဲဖြစ်ဖြစ်ခုနဒါတွေတမ္ပဋ္ဌာတရားတွေဒါတွေပဲနောက်ဆုံးတော့လူစုသက်ခိုးတင်္ဂမုတ်ဆုံးလုံနေသည့်အချိန်မှာဒါတွေကတော့တိုက်တွန်းပေးရပါမယ်ဟုတ်လားဒီလိုပုံကုန်မျိုးခုနဘုန်းကြီးတို့ဟောဒါတွေကဒီဟာတွေသူတို့တွေ့လာတယ်ဘုန်းကြီးတို့ဟောပါမှာလေတတ်နိုင်ကြဟောဒါတွေလောက်ရမယ်ရဏသုံးပါကုန်တမ္ပဋ္ဌာတရားတွေလည်းအထုပ်ကိုတိုက်တွန်းပေးရမှာပဲလေဝိပဿနာတရားတွေလည်းတိုက်တွန်းအထုပ်ကိုတိုက်တွန်းပေးရမှာပဲတကယ်လို့တချို့ကြတော့ခေတ်ကာလအခြေအနေမသိတဲ့အခါကြတော့တချို့ဆရာသမားတွေပြောတာရှိတယ်အာဝိသုဒ္ဓိခုနှစ်ကိုပြည့်စုံကျင့်မှဟုတ်လားဒါတရားရတယ်ဒီပုဂ္ဂိုလ်ကြီးအခြေအနေခေတ်ကာလအခြေအနေဒီလိုအခြေအနေမသုံးသပ်ဖက်နဲ့အာသီလဝိသုဒ္ဓိပြည့်စုံမှစေတဝိသေလဝိသုဒ္ဓိပြည့်စုံမှဟိုစေတဝိသုဒ္ဓိပြည့်မယ်အဲ့ဒီမျိုးတွေဒါကတကယ်ကိုအားထုတ်နေတဲ့ပုဂ္ဂိုလ်ကမျောလို့ရတယ်။ကျန်တဲ့အဲ့ဒီလိုပါရမီဖြည့်အောင်တော့ပြုနေတဲ့ပုဂ္ဂိုလ်မျိုးじゃကိုကတအားပြုံးလို့မရဘူးမပြောသင့်ဘူး။အဲ့လိုပြောမယ်ဆိုရင်ကျွအဲ့လိုပြောလိုက်တဲ့အခါကျဒါတွေနားယောင်ပြီးတော့ပါလို့ရတာဓမ္မန္တရဖြစ်တယ်။ဒါကြောင့်ခေတ်ကာလမသိတဲ့ပုဂ္ဂိုလ်တွေကပြောရတယ်ဆိုရင်ကိုမှဝိဇာမျိုးစီကနေလွတ်သွားနိုင်တယ်တရားထုတ်တဲ့ခါကျတော့ဘုန်းကြီးတို့ဘာတွေဒီမှာမိတ်သွားပြန်လဲဆိုတော့ဘုရားသာနာနဲ့ကြုံကြိုက်ပေမှာလို့လည်းကိုယ်ဝိဇာမျိုးကဝ
ဝိဇ္ဇာမျိုးစရာတော့မရှိတဲ့အတွက်မကြုတ်ဘူးခုတိုက်တိုင်းမှာဘုန်းကြီးတို့တန်တရားညောနေကြနာမျိုးစစ်ဆိုတာကဒီမှာသူကမိတ်တာတယ်အညွန်းညောင်းပေါက်လောင်အဆံမှာအနှစ်သာရအောင်မြင်တဲ့မျိုးလည်းရှိတယ်အောင်မြင်သေးတဲ့အောင်မြင်အဆင့်ဆင့်ရင်းမာသေးတဲ့ရင်းမာတဲ့အဆင့်မှလည်းရှိတယ်အလွန်နုတဲ့မျိုးစစ်လည်းရှိတယ်တချို့ဆိုရင်တရားဟာတရားရဲ့သဘောတဘာမှာဘာမှမသိဘူးနော်ကိုရမီယိုဖလာရုပ်ဖတ်နေတာရှိတယ်ပိဋိရုပ်နေတယ်အဓိပ္ပာယ်သိတာမသိဘူးဘုရားကုံတော်တွေပွားနေတယ်ပါဠိလိုပွားနေအဓိပ္ပာယ်မသိဘူးဒါမျိုးတွေရှိတာတာမန်ပေါ့ဝိပဿနာတရားတွေအားထုတ်နေတယ်ဘာမှကကနနာမသိဘူးရာအားထုတ်တာဒါကြောင့်အလွန်နုတဲ့မျိုးစေ့နဲ့တူတယ်ဒါပေမဲ့လို့မျိုးစေ့ရတယ်တဖြည်းဖြည်းနဲ့နောင်ဘွားတွေကျရင်တော့ရှင်းချက်တဲ့ဟာရောက်ပါနိုင်ပါလေအဲ့တော့သမထတရားတွေအာထုံးမယ်ဆိုရင်ပရိက္ခာမနမိတ်ထင်မှုအောင်သမထမှုအာထုံးရမယ်ဝိပဿနာအာထုံးပြရင်လည်းယုံနံတဘာဝတွေညာနဲ့တစ်ချိန်တစ်ခါလောက်မြင်အောင်အဲ့လိုအာထုံးဖို့ရမယ်အဲ့လိုအာထုံးဖို့ရင်တော့အစံအမာတီးနေတဲ့မျိုးစင်းနဲ့တူတယ်ဒီလိုပြောသွားသမထရမှာဆိုဘုန်းကြီးတို့အဲ့တော့ပရိက္ခာမနမိတ်တော့ဩဃနမိတ်ပေါ့အလင်းနမိတ်တွေပါလေမြင်အောင်ရှုမယ်ဝိပဿနာရာမှာဆိုရင်တော့ယုတ်တဘာဝနန္တဘာဝပြီးတော့ကြောင်းကျုတ်တဘာဝကြောင်းကျုတ်ဆက်ဆက်ယုံနန္တဘာဝနေသတုကအနတ္တမြင်အောင်ရှုနိုင်မယ်သမ္ပဒနာဉာဏ်ခေါ်တာပေါ့နော်အဲ့ဒီလောက်ဉာဏ်နေအထုံးမယ်ဆိုရင်တော့ဒါတော့အောင်မြင်ရင့်တန်တဲ့မျိုးစေ့နဲ့တူတယ်အဲ့ရနေတဆင့်တက်ပြီသမထရာမှာဆိုပရိဘာနမိဒီပရိဘာနမိကိုခိုင်မြင်အောင်ကျင့်ကြမယ်ဝိပဿနာဉာဏ်ရာမှာဆိုရင်တော့ဥဒ္ဒဗျဉာဏ်ထီအောင်ကိုကရအောင်ကျင့်ကုမဲ့ဆိုရင်ဒါတော့အောင်မြင်ရင့်တာနဲ့အလုံးကိုအောင်မြင်ရင့်တာနဲ့မျိုးစင်းနဲ့တူတယ်ဒါကြောင့်တဆင့်တဲ့ဒီတဲ့အပ္ပဒါယဝိပဿနာယတစ်ဖက်မြင့်အောင်ကြိုးစားဖို့မြင့်တဲ့မြင့်စေအောင်ကြိုးစားအဲ့ဒီလိုကြိုးစားမှုအပိုင်းကိုဟိုပြောအဓိကတော့အောင်မြင်မှုမျိုးလို့ဆိုလိုတယ်ဆိုဒါလေးဆရာပြရမိတ်တော့ပါအဲ့တော့ဒီခေတ်မှာတော့ဗာပြည့်လဲဆိုပါရမီကလည်းတော်တော်နည်းပါလာကြတယ်။နည်းပါတဲ့ပုံကများတယ်။ပြီးတော့ယုံနံတဘာဝတွေကိုတိချာမလိုက်စားတဲ့ပုံကများတယ်။ယုံနံတဘာဝတွေဆိုရင်ဘလောက်ဒီတက်ကြီးလေးပါးတဘာဝစားပြီးမသိဘူး။နော်။တခြားဒီကားကြီးတန်ရတာအထုံနေတော့အခုဘုန်းကြီးတို့ဓာတ်ဘောတဘာဝတွေပြောမယ်နော်။ပြောတော့တာကြီးလေးပါပဲပြောတော့ပရိဒတ်မှာတဘာဝဘယ်နှမျိုးရှိတယ်အာဘောဒမှာဘယ်နှမျိုးတေဇောဒမှာဘယ်နှမျိုးဝါရောဒီလောက်ကိုမသိဘူးရှုတာရှုနေကြတာဒါမျိုးတွေပေါ့အဲအဲ့ဒါတွေသိအောင်ပေါ့နော်ဒါတွေလေ့လာဖို့လိုတယ်ပြီးတော့သင်ယူဖို့လိုတယ်ပြီးတော့ခါကျအဲ့ဒီတရားတွေကိုယ်တဏ္ဍာမှာတကယ်မြင်အောင်ကြိုးစားအထောက်ဖို့လိုတယ်အဲ့ဒါမှသာလေကိုယ်ကလူဖြစ်ကျွမ်းတာပေါ့နော်အဲ့မှာလူပြေကျုံနာဖို့အတွက်ဘုရားဒီတစ်ပတ်မှာဘာဟောဖို့လဲဆိုဗောဓိပက္ခယ38ပါးပေါ့နော်ဘုရားရှင်ကဘုရားလူဘဝမှာ45ဝါပါလုံးသရင်သုံးပါပါတယ်ဒီတရားတွေကိုအနှစ်ချုပ်လိုက်ရင်ဗောဓိပက္ခယ38ပါးပဲဗောဓိပက္ခယ38ပါးကိုအနှစ်ချုပ်လိုက်ရင်ဘေက3ပုံပဲပိကပင်သုံးမို့ဘရိက38မှာအနှစ်ချုပ်ရင်ခုနပိကသုံးမို့နှစ်ချုပ်ရင်ဘုရားဟောတာပိကသုံးမို့ပိကသုံးမို့နှစ်ချုပ်ရင်ဗောဓိပက္ခယ38ပါးဗောဓိပက္ခယ38မှာနှစ်ချုပ်ရင်ဝိသုဒ္ဓိ9ပါးကိုဘုန်းကြီးတို့မကြမကြသိနေရဝိသုဒ္ဓိ9ပါးဒီဝိသုဒ္ဓိ9ပါးကိုထပ်ပြီးနှစ်ချုပ်ရင်သီလသမာဓိပညာဒီသီလလည်းတာမန်သီလမျိုးမဟုတ်ဘူးအဓိသီလထက်တန်းကြတဲ့သီလမျိုးအဓိစိတ်တထက်တန်းကြတဲ့သမာဓိမျိုးအတိပညာထက်တန်းပြတယ်ပညာမျိုးဒါကိုတာနာတော့300တိတ်ခါ300လို့ခေါ်တယ်ဒါမျိုးတွေဖြစ်အောင်ဘုန်းကြီးတို့စူးစမ်းအထောက်အကူဒါပေမဲ့လို့ဒီခေတ်ဒီကာလမှာဟုတ်လားညာတော့ပြင်တော့သီလပြည့်စုံကျင့်ကြရတယ်တမာရီပညာတွေကျတော့ပြည့်စုံအောင်ကျင့်တဲ့ဘုရားရှာလာအကြောင်းမို့လဲဆိုရင်နော်ဒီတရားတွေကိုဟုတ်လားတေချာနားလေတဲ့ပုံကလည်းနေလားတေချာလည်းမနာယူတေချာလည်းမလေးလားနော်တေချာမလေးလားအကြောင်းမို့လဲဆို
thì tâm sao vi văn này anh em biểu đạt để thế giới mà để lấy tích a công này rồi là cụ nếu để a ya để sang ya để mê ya đi thì đủ rồi đấy thì lúc a công này để đuổi để sau đó ya ya mê thì khi mà đi lại xí đuổi nhà là nói về nhà xí đuổi anh em đấy tâm an để biểu thị biểu đạt để con là ni ma la ma tân gia biểu là con người mà miền nam mấy cô già này này khi mà hồ lo trên mặt đó bà đi miền trên ngồi sống xa đó ô ngã luôn là thủy bắc cô về thì lôi cha đó ô để cái bắc cô nhà nó đi làm nhà thì ngã luôn là già này mà mồ hôi đầm nhiều đi ở đó lấy sổ đó ở làm nhiều rồi nó còn là tâm an để bắc nhà để xét thảo đầm nhiều để tự đi thảo mà nó coi như thì mà bà mấy bà đấy luôn thế cái để cái trả đó cứ đủ số là cả sáu đàn bây giờ được phải mà chín đi mà chết phải mà là đàn mà chết luôn nó bà đi mà chỉ đi nhỉ mà chỉ được nhà ăn thôi bà đi mà chỉ này mà à mà thôi nó bà đi mà chết đâu nhá bà đi mà yên là bao gồm nhà ăn thôi bà đi mà yên là mà vậy bà đi mà yên là bao gồm nhà ăn thôi là mà còn người bạn nhà bà mà vậy mà thứ hai phiên này là sợ ăn thôi còn nó mà đi hết rồi, âm thầm mình nó quá sẽ chơi đuổi cả đầu mà tập phu mình là đuổi nhưng mà các bé bông nào giàu đó ai bông nào cho cha này ngoài, đúng không? Thì chỗ rồi chỗ mà bà đi, còn thì là chỉ muốn xe, đi khai chỉ muốn mẹ cha này cha, muốn mẹ cha này, ô ngã đó đất đất luôn mà muốn làm mối phu đi lối cha này, thế là lại tham ăn để lấy về, đúng không? Thì là chỉ muốn đất đất luôn mà muốn mẹ sửa làm luôn, đúng không? Ấy luôn mà không phu cô đơn này mà đi vào vườn này này vào vườn này đập vào vườn này này vườn này mà vườn bì rồi phải luôn đấy thì là tham gia đi chơi xa ở châu quốc về phía xem à u lấp vào nhà đập vào đi rồi tăng lên cả tàu mà mấy bà này sẽ khai lên xây đồ bà là mất đam như khó ăn sâu na cú đi lên đồ đam mê đồ phù bạc cả là một đam mê cú đồ đi ra rồi là xịt xịt khám nhá ở luôn chế du nhá để luôn gặp nhau hồi nó sẽ biết cú đồ sẽ cả, ô giáo với mẹ luôn biết, sẽ quên tha cú đồ sẽ như làm gì, để khai sinh với mẹ luôn, à giáo gì lâu mẹ luôn thì sẽ biết khám mẹ cú đồ đi, từ cái chuyện gì đó cú đồ đi mẹ ai biết làm, giáo với bị rồi giáo nên tu học, niệm mẹ luôn, thì là để khai sinh với mình nên để khai sinh nên tu học niệm mẹ luôn, ta cho có ba nào hòa được, cái nào hòa sai ya, nu đi ya mà na tu, nu đi ya, na tu, ari mà thế cái lúc thế lúc xem thế cái cô nên nông nên thế lúc xem mà suy chỉ cú đồ có mồi à, ba má béo gì à cũng lâu đã tao thì miêu xe đồ chọn lên đồ nữa má sống na mà chơi khó rồi, anh đi mà đi thao bây giờ anh để chết ta bỏ đi đi mấy đồ bán, ở đà nẵng cú đồ biêu nữa bao quá mà lâu nay, ba em biết béo rồi, mà lâu bao quá béo, đi biêu lâu nữa bao quá đi ba em biết béo rồi. À bé bố của mình luôn nè, bà phi đến nhà phi đến, mình lưu bộ đoạt à, mình lưu bộ đam gì đó, đa gia bao nhiêu đời đẹp phi đến, cứ đồ công của anh đẹp phi đó. Nào đi lát tụi mày bên nhà đi, ăn thâu nè bố của đi, à tất cả giờ vui chân nè, nhà vui chân nè, giờ gì lâu chân nè, đa gì đó bị rồi ăn thâu bố, à biết biết rồi, bây bên nè, đa gia đó, tâm an đời đẹp phi đến, nè, đa na lâu bố đoạt bị biết biết mà biết thì mà bây bên mà số bao nhiêu đời đẹp phi đến. Mặt trăng tìm lâu lâu để tham gia lâu để bên nhà lâu để tòa bì bay bì mẹ tham gia mẹ sông chăm mẹ chế biểu mẹ suy tham gia để đẹp chết tận đây bao nhiêu bao nhiêu để đẹp chết cái bà đi bên nó qua bỏ đi mà để cố sinh hoa an nề bì ở sát na đi kinh sinh sinh ra đây tham gia để đẹp chết cái nó qua nó qua đi mà tìm lâu để khai tham gia để gặp bên nhà đi gặp lâu qua nhận phiền bì rồi, ở đâu cũng nhận được bao cục chất đó mà tạo từ đi tham ái, cho phụ nữ cứ ta nào rồi mà trông đi ra khá, phi ăn ta nào rồi mà trông đi ra khá mà coi mà con này trên má đi, ở chỗ xa má đi, tạo phải xa nhau luôn, phi ăn điều này rồi, để cho sinh đi ra đi làm và nai và sau đó má đi sinh đi ra họ đã để đi ăn đi cha lấy lúc ban nay và đêm và đại hội lấy là đêm như thế này bà lo mà đấy, đi về bà mà về
စေဟာထက်တန်သွားနေဒီဒီသမထတရားတွေဝိပဿနာတရားတွေကျင့်ကြံအထောက်အောင်နော်စန္ဒအဲ့ဒါလေပြင်းပြင်းထန်ထန်ထက်တန်တဲ့စန္ဒထက်တန်တဲ့ဝီရိယထက်တန်တဲ့စိတ်ဓာတ်ထက်တန်တဲ့ဉာဏ်ပညာတွေနဲ့အထောက်အောင်မရရအထောက်အောင်အဲ့ဒီလိုအထောက်ကြမှာဒါလေအဲ့ဒီပုံပုံများဟာသတ္တလောကပဲဖြစ်ဖြစ်ဝိပဿနာလောကပဲဖြစ်ဖြစ်ဒီထန်လေးတာပြင်းထန်တာအထောက်အာနန္ဒာဒါလူဖြစ်ကြုံနဲ့အဲ့ဒီလိုလူဖြစ်ကြုံအောင်ဘုန်းကြီးတို့ယောဂီများစန္ဒာလည်းပြင်ထန်ဝိရိယလည်းပြင်ထန်စိတ်ကလည်းပြင်ထန်သိဉာဏ်လည်းပြင်ထန်ပြီးကြိုးစားအထောက်နိုင်ကြတယ်သူတို့ကောင်းများဖြစ်ကြပါစေဆရာတော်ဘုရားပြည့်ရစနဲ့ပြည့်စုံရပါလို့ရှင်ဖျာသာဓုသာဓုသာဓုပါဘုရား